ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ဒီ channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာတော့စာရေးဆရာမမေချိုခိုင်ခိုင်အောင်ရေးသားထားတဲ့ခနွေဦးတကူရောက်ပြီလေဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဇာတ်လမ်းလေးမစတဲ့ခင်မှာကျမတို့ရဲ့ channel ကို like and subscribe လေးလုပ်ထားပြီးဖို့တောင်းဆိုချင်ပါရစေ။ဇာတ်လမ်းသစ်တွေတင်တိုင်းသိရှိနိုင်စေဖို့အတွက်လည်းဘေးနားက notification လောင်းလေးကိုနှိပ်ထားပေးပါရှင်။ဟုတ်ကဲ့ဒါဆိုရင်တော့ဇာတ်လမ်းလေးကိုစလိုက်ပါတော့မယ်။ကောင်းမမိထင်းမြင့်ခုထွက်ခဲ့စမ်းငါမပြောရဲစကားငါပြောပါရဲဆိုပြီးတော့လီစဲလုတ်ကြံပြီးသူ့မိထွေကိုတတုံးတင်နေရမကျင်납ဘူးအခုထွက်ခဲ့ဟဲ့နေပြောလို့ငါပြောရလေနေမပြောဘဲငါပြောပါမလားနေရထွက်ခဲ့ဆိုရလေငါလဲထွက်တာပေါ့မဲထေးတဲ့တထေးပဲရှိရဲကြောင်မွေးပါရင်ဇာကနာနဲ့ဆွဲနှုတ်ပြစ်မယ်ဟဲ့ပါဇက်ကလည်းပြောလဲပြောခါပေါ်မှာကတိခွားချထားတဲ့နှစ်နှစ်ကျော်သားငယ်လေးကိုမြေပြင်ပေါ်ချထားလိုက်ပြီးဖျို့ဖျဲရော်ရဲကြနေတဲ့လုံကြီးကိုခတ်တင်းတင်းပြင်ဝေးပြပြီးမဲတင်တဲ့နပန်းလုံးကိုဟရေးပြင်လိုက်တယ်။မမဲတင်နဲ့မထေးမင်းရဲ့အော်ဟစ်ဆူညာတန်နေကြောင့်မထေးမင်းအိမ်ရှိမှလူစုလူဝေးကြီးဟာတဖွဲဖွဲတဲတဲနဲ့ရောက်ရှိလာကြတယ်။ရံဖြစ်ရမှာဖြန့်ဖြေးဖို့တော့မဟုတ်ပါဘူး။ရွာတလေအတိုင်းရံဖြစ်ပွဲကိုရှုစားဖို့တယောက်စားနှစ်ယောက်စားမှသည်ဆလင်းခါရမကလက်ချိုးရည်တွမ်းမရအောင်လူရည်များပြလာတယ်။မထေးမင်းကလုံကြီးခတ်တင်းတင်းလေးကိုပြင်ဝေးလိုက်ပြီးမမဲတင်ထံတရှိန်တို့ပြွေးဝင်ကနပန်းလုံးပြစ်လျေမမေတရားလေမထေးမြင့်ကိုတံပြန်ကလုံဖက်ပြစ်ပြီးသူ့နိုင်ကိုနိုင်လုံထွေးကတပ်ပုတ်ကြလေတော့တယ်သူ့နိုင်ကိုနိုင်အပြန်ချဲကြရင်နှစ်ယောက်သားမြေပြင်မှာလုံထွေးနေကြတယ်မမေတရားအပေါ်ကရောက်လိုက်မထေးမြင့်အပေါ်စီကရောက်လိုက်နဲ့ဘားတပြန်ကြားတပြန်အနေထားမှာရှိနေလေတော့တယ်မြေပြင်မှာပြူးကြောင်ကြောင်လေးထိုင်နေရှာတဲ့မထေးမြင့်ရဲ့သားတွေကမိခင်ဖြစ်သူရဲ့အဖြစ်ကိုကြည့်ကနှဲ့ရတွေတွေတဟီဟီနဲ့ငိုချလေတော့တယ်ချက်ကွာချက်ကွာအရှုံးမပေးနဲ့တယောက်တယောက်ချင်းပဲလူစုကြားတွေကဆယ်နှစ်ကျော်အရွယ်ကောင်းလေးကလက်ခုပ်လဝါတီကဩဘာပေးနေလေသူတင်မကမြုံအကြည့်တွေနဲ့ရောနှုတ်ထွက်တန်နေနေပါတယောက်တစ်မျိုးစီနဲ့ရဖြစ်ပွဲကိုခုနှစ်ချီတန်ပေးကအားပေးအားမြောက်လုပ်နေတာကပွဲလာပရိသတ်အားလုံးနေပါဆိုရင်ဖြင့်မှားကြည့်မှာမဟုတ်ဟဲ့စိုးစိုးစစ်စစ်ရဖြစ်နေကြတယ်နှစ်ယောက်စလုံးခုချက်ချင်းအိမ်လာခဲ့တံငွေတယောက်တစ်သောင်းစီယူခဲ့ကြလူကြားတွေကနေထိုးထွက်လာတဲ့ရွာတကြီးဦးတာဆန်းရဲ့အတန်ဟင်းကြောင့်လူစုကြီးရှဲသွားကတဖြည်းဖြည်းချင်းလူစုကွဲကအစုံးမှာတော့လူတကြီးကပျောက်ွယ်သွားလေတော့တယ်။လုံထွေတပ်ပုတ်နေကြတဲ့မမေတင်နဲ့မထေးမရလေရွာတကြီးဩစာကိုကြောင်ရွရတာကြောင့်တပ်ပွဲရက်ကတကြီးအိမ်ကိုလိုက်ပါသွားရလေတော့တယ်။မမေတင်ရဲ့သားလေးမောင်မဲတူကတော့မြေပြင်မှာနှဲ့ရတန်းတန်းနဲ့ငိုပွဲဖွဲကကြဲရဲခဲလေရဲ့။ရှင်းမြစံဒီကိစ္စဘသူမှားရမှန်းနေစွာငါသိကျင်တယ်။ရွာတကြီးဥတာဆန်ကပြောင်မှုဘတ်ဆက်လက်ကြီးကိုတဆိုင်ဖွာလိုက်ပြီးမိကိုတန်းကြီးကိုစိန်ပြေနှစ်ပြေမှုတ်ထုတ်အပြီးမမေတင်နဲ့မထေးမြင့်တို့ရဲ့ပြတနာအကြောင်းရင်းကိုမေးလာလေမမေတင်ကမထေးမြင့်စီကိုမျက်စောင်းထိုးကြည့်လိုက်ပြီသူပေါ့တကြီးကျမမပြောပဲအတင်းပြောပါတယ်ဆိုပြီးအေးဒီကိုတရုပ်သွားတင်နေဟဲ့နေပြောလို့ငါပြောရလေနေပြောလားမပြောဘူးလားဒါဆိုခုချိန်ပြငါကအရေးမို့ပြောတာကိုနေကပုံကြီးချေပြီးတော့ကိုကပြောရလေဟဲ့ဟာတော်ပြီခုတိတ်ကြတော့ပြတနာဘာမှမသိဘူးရှင်းပြကြနေတော့ဒံွေတထောင်စီဆောင်ပြီးကိုရင်ကိုသာထိုးကြပြီးတော့တကြီးကနားကိုလန်တဖက်နဲ့ပိတ်ပစ်ပြီးအော်လေတသောတော့မရှိဘူးတကြီးငါးတော့မယ်အရင်ယူထားပါကျန်တဲ့ငါးတော့မနဲ့ပြန်မလာပြီးမယ်မမေတရားရင်ဘက်ကြားကငွေတထောင်နံလေးကိုနှဲ့ယူကတကြီးစီကမ်းမင်းဆိုလေငွေဆက်ကိုတထောင်နံလေးကချွေးတို့ကြီးညော်တို့နဲ့ရွှဲရွှဲဆိုကညစ်ထင်းနေလေတကြီးဥတာဆန်ကမျက်နှာကြီးမြဲကလှဲ့ယူလိုက်ပြီးအေးနော်မနဲ့ပြန်ဆက်ဆက်လာပြီးနေလွဲညာလွဲလာမလွဲနဲ့ဟိုထင်းမြတ်ပေးလေနေရောနေအောင်အတိုးနဲ့ချီမှလာပေးလိုက်မယ်တကြီးမပလီနဲ့ထင်းမြတ်မနက်ကဈေးတိုင်မှာတော့ငွေ9000အလေးလိုက်နဲ့ဈေးဝယ်နေရမြင်နေခုချက်ချင်းအင်ကြီးကြားထုတ်ဆန်းဒုက္ခပါပဲနေရတကားပါတယ်ညင်မရတော့တဲ့အစုံမထေးမြတ်မှာချွေးခန့်အင်ကြီးကြားကငွေ1000ထုတ်ကတကြီးစီကိုကမ်းပေးလိုက်ရတယ်ဗဇက်ကတော့မကြတဲ့ကြားတွတ်ထိုးနေလေတံငွေအသေးသေးဆောင်ပြီးရနဲ့တယောက်ကိုတယောက်ညဆောင်ထိုးကတကြီးအိမ်ကနေမမေတင်နဲ့မထေးမြတ်တို့ထွက်ခွာလာခဲ့ကြတော့တယ်အမေကြောင့်ကျုပ်ရှက်တယ်မိခင်အိမ်ထဲဝင်လာတဲ့အေးပုံမကမျက်နှာကိုလဝါနဲ့အုပ်ပစ်ပြီးရှက်ကြီးတငယ်ငိုချလေရောတယ်ဟဲ့ဘာလို့ရှက်တာလဲငါကသူများလည်းခိုးနေရမဟုတ်ဘူးမဲတင်စကားရှုပ်လို့အမှန်ကိုပြန်ရှင်းနေတာဟဲ့အဲ့ဒါကြောင့်ရှက်တာပဲလေပြီးရင်နှစ်ယောက်စလုံးကမနေနိုင်ဘူးခဏရံဖြစ်မနေ့ပြန်ပြန်ခေါ်တယ်ဒေါ်ကြီးမဲတင်ပါဇက်မလုံတာသိရင်လေအမေကပါဇက်မဖွာနေပေါ့ခုတော့တွေ့ရလုံးအတင်းနေကိုသူချကိုချချကြပြီးပြီးရင်တော့ပြဿနာတွေကဖြေရှင်းရပြီလူကြီးရုံကိုတစ်လသုံးလကောက်လောက်ရောက်နေရပြီအမေလှုပ်ဆောင်မိသားစုကမစားရဘူးတကြီးဖိုးတာကြံမိသားစုလှုပ်ကျွေးနေရတာတဲ့ဒီတင်နာမလေးစကားတတိုင်းမပြောနဲ့နေရမေလားငါအမေလားတော်စမ်းအခုချက်ချင်းကလေးထင်းကြီးဟိုတင်နာလေးကလေတဆိတ်ရှိငိုရို့လို့မပြီးဘူးလက်ကိုမရှိဘူးမနဲ့လင်းကလေးကငိုးနေရ
မြေပြမထိုင်ကုန်နေစေဖြစ်တဲ့တာဖြစ်သူမောင်မဲတူလေးစီကိုမျက်ဆောင်ခဲ့ပြပြီးဆိုလာတော့အေးပုံမမမောင်ဖြစ်သူမိခင်ရိုက်နေတော့မှဆိုရကြောင့်အပြေလွှာပြေးကောင်းချီကကားပေါ်ကတိခွားချီခဲ့ပြီးအေးပြန်ပတ်ကိုထွက်လာခဲ့လိုက်တော့တယ်အေးပုံမမျက်နာလေးအထက်မှာတော့မျက်ရည်စက်တရားအွှဲသားနေရဲ့ပေါ့မဲတူလေးကိုကတိခွားချီလာခဲ့ပြီးမျက်စိစင်းလာခဲ့လိုက်တယ်မြေပြမလူတွေပြီးငိုထားရကြောင့်မဲတူတကူလု
但是太阳差巴人，不要早早阿啥，先阿送一步嘛，阿然呢，老弟先生阿老干的巴人，阿苦罗的巴的人阿，稳稳要手臂，马步马啥啥嘛，啥丘地尼阿将，伊阿千尼路一步嘛，伊老弟乌身边的边马老奶诺，马奶说说差别，伊但是一路，他们的路，兄弟将都这边阿呢，啥丘山这边阿的，一步嘛个。你来啥？他们也转来，他们就拿了拍刀过，边来水缸太大这边，人家认为俺尼玛应该要的。哎妈，咱个人没给呀，毛爱丽的奶奶没那啥钞票比谁呢？你来啥啥个？晓得个应得个个，没独立可得管起个，立拍得的。没嘛都要的，其他队不嘛，一转来没别毛的太啥个，只要看只要等啥家人，晓得呀，得听不来你哟，家的面面对的面，一定差家的。阿苦路多买点呢，别等那批大家来，等我下家人先批家宝贝来。他们没买地里伢嘞，你家住啊，别心里边不好啦。七德龙的我老弟，你也转身那个边，买独立股，也先别来利落嘞。阿嫂讲，那这转转呢，我有你买独立看面，阿苦马罗都马来台，得开开几笔，哥哥老家希望表现你了嘞。买独立啊，没给他都马哦，不比开面的巴嘞。这些事情呢，普遍性的在没跟着，忙里里婆在那有压着的，都忙活了，没独立啊，不必要去看你啊，太忙耶。没独立，我也求别别啊呢，一边在拉隔壁，一边要打呢，在那看不惯家里邻边别的。嘿，一不嘛，苦那个啥，你别来，别没表来咯，我阿老家变来了，可以要么啥，少年就穿的路偏牛没，就没表来，都没表来，对嘛为了没耶，阿陪老阿家里没那苗耶，哪里来，阿点表家也偏家宝。对，弟弟那嘛哩，考出来呀，没有变表我的。考嘛为难嘞，每年来考出出没没只有上等人，没独立有气干，一拿皮牌别出来给了嘞。每年批单加一张，十三个嘞，别拿都七点米别拿给了都嘛，啊苦了十三变大步，谢谢没设备。每张都给我随便安排嘞。人的账他们玩哩呀，得谁呢？我来看看，要得几张十大了下嘞，成为账，没保障去张一楼干。没给我，我比他过，我有点难见那给我。送到你北边一里表皮，人里啥皮子耶？而且你这种牛肉，一大只块，没把没皮吃得饱嘞。一大只块吃盐，哪来些真皮？切一大只块，有点一十只块吃得的。今年的牛肉，苏格的路，去大一年呢，现在年呢，那把多年下包。他没有免疫适应三到年的皮啊，没那给我没有皮鲜过，其实没那皮。你给我妈说话讲，没得人表讲，那是你进来吃点羊嘞。你别忙着看他嘞，他们还是外地嘛，一帮农民打住的收容，他们杀到家嘞。这些木杀准票款拿多个，阿赔方呗。天明，你的苗苗啊，都几几硬，看哪路来嘛批来没？八路来着，一帮嘛十九点里站两几里。阿妹啊，他们娃等几呢，不能不退手嘞。看哪吧哈，妈妈咪你们搞木嘞，里片钱都路骗你伢嘞，我是风声来嘞。里片也是因为那古堡，找的咪一帮嘛，找咱妈妈好打呗着。哎，老龙，俺来地下我没听明，可啊，路么马哦，谁前门带破着？你个谁写了谁？比如说，路路哪里？他说叫对面，英国的婆你别亚马婆，俺路来公交，别啦，过几几亩，趁着拉拉过年毕业的婆吧，俺路去了，英国片，那些等人拿的眼片呢？他写啦，毕业呗，他说这拉的地别他妈咯，这拉边加路庙，哎吧哈，这拉地旁边哈，他们外里嘛没办法办耶，叔叔奶奶一旦那口干。没有人能进来的路，人家得谁锻炼？一不嘛嘛的，没把那半夜是干的哦。南山朝的人，张西西的骗你下山的。牛鸡这边，卢妈妈表叔不干，该干谁都骂。都骂我，多么那么多无了，阿舅家没面子么？表爸呗，没把那半夜留到家，你太阳没出来干。一不嘛干，阿皮肉没肉耶，就说也干样的，有个的样路呗，骗你下班了。拍拍拍，一不嘛表妈的，牛鸡说啊，一不嘛他看妈没样铺的，也知道。那边一匹马弯过，吉吉毛说话讲嘞，苗吉马吉吉在城南里耶度，阿达吉马都在阿达面前挨嘞，路标报上嘞一辆车牌，打得咪咪呀喂，吉娃城南里耶度说话咯，
ဘလိုပဲဖြစ်ဖြစ်ဆွေမျိုးတော်ဆက်တဲ့ဆိုရင်ခုံပုတ်ကလေးနဲ့အေးပုံမာအနေနဲ့စင်နကအကြောင်းနဲ့ပပြောင်ခွင့်ရပေးအောင်မယ်။ကြာဘူးနာဝရှိနေရဲ့မဟာမြတ်မုန်နိဖျားကြီးနဲ့ကုသိုလ်တော်ကြောက်တော်ကြီးဖျားလေးစီကိုလည်းအေးပုံမာရှောက်တဲ့ကျမတည်းရဲ့ဘသူလိုက်ပို့ပြီးဘလိုဖူးမြောက်ခွင့်ရမယ်ဆိုတာကိုတော့အေးပုံမာမသိ။တေချာကတော့အေးပုံမာစိတ်တရားမန္တလေးမြို့ကြီးတစ်ခွင်ကို
表面个里样咯，一身刚刚的生了病，细细的样包。把家门没丢没耶，一包嘛没有多样毛咯，表姐表妹没耶。我听你一包嘛被压个，没呀，不是没有穿么子，马家没表你哩耶。包点牛肉，搞点年年肉你丫头个，一包嘛也包。十四阿哥嘞，得拉块脑给皮包皮，然后边上人吃钱，十三拉给包，十四阿哥马家来的耶。你睇得破呢？要找人呢，转头问你不？没有出马家的，阿皮阿罗那么大的呗？刚开始十分里呢，一部马哥不比不，一把瓦干那边，都马路西亚一里的西沟罗，来得三三呢，要进你那边。大妹，皮皮拉黑，皮拉罗的乖，皮皮皮拉马皮，我一里随皮，阿皮耶，十分脑瘫公婆得瘫来着，阿皮阿咩一三三呢，都马西欧咩找么开进你哩？阿没有来边路塞开呗？因为时间呢，有几只没干事呀，打怕你要出来给家人嘞。每个片都有表母家，一不忙闲着，你个那片干，我见难免的。我见这个刚来看看，人生那边，阿陪我来边路塞开个，来阿西边哦，有得来给你了嘞。等你们嘛，然后的咖啡来要是得的，姐姐没有了，一不忙也吃开嘛嘞。那边嘛，那等老豆的，学生就工人的，比这边那边少通不长的。姐姐们是怎样？面对来眼冒压力啊，悄悄看伢那个的。姐姐们爱我来拉呢，毛东阳那一组，一不忙着忙着忙着说个，姐姐们呐，随便休息你爸呗。来干不生意的陪陪呢，姐姐们是啊，要得要得尝试，快有家说个嘛，毛牛可个，毛生意别乱，要多家里了的。而一看看，一不忙个，这边飘飘手帕里呢。别说说查住两克里马里一片叶包，阿苦罗阿等那三角二月，一包马二月个，那对卷里八杯。阿大爷哩文化说别哩的咯，上哪里阿哩，那马回来哩耶。阿某阿妈阿内面，过年还查哩阿哩，手毛么送来拉罗哩耶，阿酸狗回来哩耶，阿拉班哩得回来吧。那嘞臭喵喵，一笼子鸡哩呢，一包马包上个，酸么钱些搞哪话啦？妹妹妈妈呢，别马手给你这边来拉来着，搞给手嘛，谁奈过年隔离耶？我为一个背背，三个给你的马哥来上别家，姐姐们应该还想不开眼嘞，给你哥哥偷看眼嘞哩。姐姐们若前几天要站嘞，给你的马哥一部马哥，三个不怕差别别嘞，来呀来呀带毛茶端嘞。提到嘛，前些嘛，我五个来一杯，再来几多个一部马一部。说马龙啊，姐姐们爱养人，表哥多阿子对他们改变没？大概来对马罗，因只也看那木嘞，前几也代表木里家，看深深偏哪个？趁你七两差不平，我也没一片拉牙嘞。而一开趁早片人住的乌鸡雕家，一不忙时呀，趁着干那屋，一忙勾几个要死人里边。嘿，克里玛，你呀多啊，一不忙说话了。好乌鸡，一不忙个，第一半生姐姐咪耶，都嘛一不忙把生。哎，大叔问你乖，你姐姐忙啥嘞？多啊，都嘛里条小拉梅路。人老问个，应该怎样？好个乌鸡。人家做这妹妹，抱一表伢的，是个表里长。一部马事业正啊，估计靠上人应急事来帮拉给来的。应急路来靠住伢妹妹，这个人家懂得长上乌鸡爷吧？别人没看明伢的，开马上路长长，马再看看那个，一部车的在伢路先生弄的。这一张懂得长不来，又有新鲜鸡爷吧？没有路靠住伢妹妹嘞，在我那千万之内，先端拉些啊。这边帮忙出产那帮个几件鸦片，右边啊一块的苦肉，一帮嘛买菜差些的。一帮嘛小老兵拉黑，你自己看那嘛事，混多。好，我就讲，一个那个天上太平年，自己没看么啊？一帮嘛呢，天上乌鸡又没追大个，都马路西呀没啥表皮，可以乌鸡表里。我就讲这个哦，拿看来比，自己没事呀看的哦，都马温水改变，天上乌鸡呀看的呀呢变出大了。知道吗？一个人不嘛，看我叫苦干，小爷爷来来你也，姐姐没有对眼哩。一不嘛，要哪边啦？好姐姐，一不要哪边？一过，他们要哪路？阿西也过，可以要么三亩，看那阿哪有来哦？阿哪有边？他们三边一亩处，这一亩一把，人家嘛，姐姐们到阳梅溪里边没？想嘛嘞，姐姐们也，
เอ๋บ่มาไม่เป็นแม่หมาจีจีโอคู่เว็บพิวซูโรยามาเลยลองมาจีเนี่ยจีจีเปียวตัวดูดานลูกปะตัวเนี่ยในเชนไซแอคมาตัวอันนายอยู่ไอแคมาตั้มมีเนียเมอาการเจนี่เนียเฮียจังสีโอคอลุยาบ่เขาแกมาจีจีลูกบ่มาจีจีสกาวนาแกงาเนี่ยในเชนไซแอคเซฟเวลาแกไล่จ่อเลยจีจีมีเย่ไปใส่มูจีมาบงจาวเอ๋บ่มาเป็นลูโลเนี่ยเซจีเวนเจลามีเอจีจีมีเย่เปียวสูมูยากาเอ๋บ่มาบ่เตียนจีนี่ชิลาลาจาว เอ๋บ่มาเป็นเอลูโลเนี่ยเซจีเวนเจลามีเอจีจีมีเย่เปียวสูมูยากาเอ๋บ่มาบ่เตียนจีนี่ชิลาลาจาว มันได้กลมมาเต็มท้องทารีฉันไม่ได้ตัดขาดตรงจิ๋วอาปาที่เอาตัวพี่ไปเลี้ยงพี่ไล่ออกมาลูกเอ๋บ่มาอัดเรื่องเนี่ยสกุลเรื่องนี้ไล่เด็กคือเป็นอะไรจ้าอัดเรื่องนั้นเนี่ยเป็นเอ๋บ่มาเอ็มจ้าตัวยาลีจ่อเลยคือยามใส่เดี๋ยวเอ็มเอเซอันหายไปยันนี่อัดเราสามมาตัวมาเอียกันในโน้ลีเอ๋สกุลเรื่องตัวอ๋อยันน่าเด็กเชื่อเสียเจ้าพี่ออกมาจีจีไม่เชื่อคันเดียวเวลาแกไล่เด็ก อาการเนี่ยมาจีจีมีเนี่ยเจ้าเป้ในทางเนี่ยขณะกูต้องรับเพียวๆในลุดยาจีจีมีเอกเรียนไปแต่ยังคงมาไทยเนี่ยเอาดีอะไรฮะเอ๋บ่มาล่ะนี่โอ้ตัวเราเมาเนี่ยไม่ใช่เปล่าไหมเช่อ๋อฮะสวยมีตาเจนี่เลยจีจีมีมาตัวตาเองช้าสุดลูกตัวมาจะอยากนี่แกเชียวมาอะคุกะตัวเราเมาลูกสุราราจ้าเอกันหาอุลิกังบักกะสวยเราไม่รู้ไปพี่เปล่าไหม เจ้าเป้ในทางการนี้ตัวเราเมาสุดตัวตัวมาเชียร์มีน้ำมุกะแต่ไม่เลี้ยงจีนอะไรยันเอาตัวเลยยามาตัวชอบมาแต่เมียเนี่ยเยาว์เซงกูเอ๋บ่มาตรีพิวไลมีเอ๋เชื่อตัวมีฮะก่อนจะว่าชอบมีพี่เลยมีเงินสูงเก็บบุตรลูกมีเด็กพี่ล้านเนี่ยก่อนจะว่าล้านสุรามีเด็กพี่ล้านก็จะคะแนนจีไลเอ๋ชอบมาตัวลูกชีบีแต่ที่ชาจีเอ๋จีมาคันบีก่อนจะว่าล้านก็ก่อนจะว่าเรื่องที่แต่พี่เด็กเซงเซงจีเลยล้านเลยจีเลยชอบเลยสาเลยจีคันเนี่ยล้
ไอ้บ่มาจะเข้าในนี้ไปไอ้หลุยตั้งใจเนี่ยยกเส้นเอ็นข้าจังขณะมันยิงเจนละฮันกูบอกสุดโลเลยบุตรเจ้ากูไม่ตีไม่ตาไม่ทบยี่ไรไปไอ้เจ้าพ่อพ่อเลยเนี่ยจีจีมีเย่จะพักกระเทียมพิวยาวนานยาเลยกระเทียมพิวแต่ยังเข้าในนี้มาวันไทยไรเดตัวมองก้มยาตาเลยไอ้บ่มาอยู่เลยก็เย่ดูยังเข้าเลยดูเรื่องตัวดูเลยบ่เฮ้ยตัวยาเราวันตาไว้เช่น ตัวมาวิทยาอย่างไม่สมบูรณ์ที่มาพิจารณาในโลกแห่งนี้วันตาสกาสุรายาเป็นเมย์ก็มีตาสิกาแต่มีพิจารณาเตปีอัตมาบาลาวิจิตรเจ็บปงเสน่ห์มาเข้าท่าจ้าพิจารณาไปมิวตัวจิจิมีเย่มาวันกวยกามุยาลีตัวมาวันกวยลีบอเอ็มาตุนิจามาสุโรตัววิตาสุโรตบอทาบีเสสามบอเฮ้ยทุกที่แห่งนี้พิจารณาอะไรปัจจุบันนี้ได้วิจิตรเจ็บในโลกนี้เพียงไหน ที่รูปโลบาลีสวยจริงเนี่ยนักการเงินสุขาเนี่ยมองเลยก็ไปจิมีไลพิจารณาเลยชอบมองโลเน่ไอ้ลูกยูบ้าจ้าไม่อยากขัดขืนพี่อะไรเชื่อเสียงแม่จ้าตัวก็ยูบ้าชูจ้าไล่ตัวมาลูสุสุเปียเปียเมงเลียวแต่ไม่มาพิวระมาสามาบุลูดีมีกายสอกาขัดเจนี่พี่เนี่ยเสียดียาพี่เลก้าพี่ชอบเปียเปียไล่ยาพี่เน่ตอนนี้ไม่มีใครสาวจะนอนตบอดูไปจิมีตัวพ่อแม่ก็พี่สาวเนี่ยเมงเลียวมุลูจะนอนตบอดจ้าวาเลย ทำไมเจ้าทำอย่างนี้จ้ะตีผมไม่จ้าตัวไปทำไรบ้าดูเนี่ยการอ่ะพี่เป็นยูอามาบ่ไอ้บางกวยจีจีมีรู้สิ่งนั้นเอาน่าเลยตีแม่พี่ไปแล้วแข่งพี่เราไปจีจีมีอ่ะวันตาโรนีบ้าไปเก๋ๆไม่เล่นเล่าเบียนสูรอไปแม่นี่มาบ่ชิมูชูทำไมซาบียานเนี่ยสู้สู้อันหายอยู่ไรดอกเฮ้ยจีจีถ้าสู้จะนอนตัวไปก็มีแต่ก็แค่เนี่ยมาทำไมตัวมาสิโอวิ่งเนี่ยจะเช็ดจีเอาไปเอามาแค่เนี่ยนี่ทัดตัวเลย ไอ้กามาตัวมาเลยแต่ว่าชูยาโรเลยอุจิกาดูรูดาเปียวเลยชอบดูข้ามาปั้มลาบูเนาะจิจิมิตัวมาตีเจียกูเจเนมาทาเวทงไซมิชาไลโดจิจิมิยาแฮปแบบยองไลเลบีมังกว่าโตเยดีตากะพงทูเนปุโรสุบีทำไมมาไล่จ้าเอโบมาเอจิเจไล่จ้าเอโบมาเมกาเจกาสุไลโดจิจิมิยาตัวมาปงเซอจิกาชิลีเอตัวมีบ้านอะปากะตัวข้างเงี้ยลีเรียโซมาตัวโร ยี่อุจิกาตัวบีบันขอบีอ่ะไม่ทราบจะเคราะห์เลยมาเอจ้าชีเอเล่าไก่มาเลยตัวตรามันไม่เนี่ยตัวรู้จริงรู้วันไหวเลยเนี่ยไม่แม่ชอบเลยดีอะไรป้อมมาป้อวันไหวเลยเนี่ยเมงลีเดียแต่แกเชื่อใจรู้วันนี้ดามาไม่เข้าตาตัวยาวเองเนี่ยตัวซีเซนจังวันนี้จะหาปะ
จีจีมีสกาวมาเชื่อมงานเปลี่ยนพีกันสุดการตลาดเปลี่ยนเลยจีจีมีสกาวเรียตัวมาแทะตัวตามมาเสด็จยาวจากปากกาตัวกูไปเชื่อไปเลยตานี่ปลุกนี้เนี่ยวันวันถ้าว่ากองเจียมิงลาจะพาไปลีกวยตัวมีเอที่เทียมมาเต้นโดนส่งเนี่ยแต่พอจ่าส่งไม่มีอยู่มองกองเนี่ยไปซาบุซีเซนไลจ้ามองกองเนี่ยแต่พอถูกลักขันไปลุจีจีมีอยู่เอ็มแต่ใส่ฉันหน่อยกวยตัวสกาวเนี่ยตัวแต่พอจ่ากันจีจีมีชีนี่เลย ป้าจ๋าแม่ดีเอ๋บมาเช่นเดจิจิมีเลยก็พูดไม่จ้าไม่เนียมละอะคุณมาด้วยบีอะคุณเวชิพูดตัวพี่นี่อะไรก็รู้จอมอยู่จิตาจีอะไรไปเชื่อสิอันนี้ท้าพี่โรนี่จิจิมีอะตัวมาเธอสวยมีมาดอเลยก็กำเนิดตาวเวปุ๊ชิตาไปเนาะเฮ้หัวสวยมีมาดอไปไหมจิจิมีสกาวสวยแต่ตัวมาได้น่าท้าเนี่ยลีกวยนี่อะตัวมาตาพี่จ้าแต่คงไม่เจ็บเปลี่ยนไปผู้เวทีไทยเมย์ยกลีลาบีแต่พอมโนเก่าเนี่ยเอ๋บมาเลย จีจีมีอ่ะยังเชื่อปากเธอเช่นเก๋มีจังตมีเลยจีจีมีตายาเมซิลิวติดจำแม่เบบีเสียใจปะปีอันนี้ยังนิสาสาบีสอสอเอียวเว้ทีนี้ยังเป็นอะไรมาล่ะเขาเก็บบางจีจีมีจีจีมีอยู่กลีลาบีแต่พอผิวบางเลยสวยชิมว่าจะกางจังอสวามาชิมงานเพื่อนี่เสียดูเป็นใจอยากบอกชิมเต็มตัวปีชดตัวยากันยันหน้ามาจีนเป็นที่เอเบียงลีเน่จีจีมีเสียหนุ่มเดียวติดจำแม่ตาหนีมีเอ ยันนี่นิวเองกันนี่มามีผู้จ้างเองกันยันนี่สาสาต่อหลายปีก็สอบสอบไปอีกอย่างเวงเกลัยเดที่มาด้วยก็เห็นว่ามีจีอยู่นี่บ้างทราบว่านักการเทศอะไรลูกก็มีตาทำไมจะรอจีอยู่ยังมองกูจีเน่จีหลายปีลูกมันจะเห็นเน่แต่มาเสียชะกันไม่ได้เดแต่เขาไปเที่ยวบ้างมองก็มีตาเย่เปล่าเลยที่รู้ใช่ไหมมาพี่โจ้โจ้ที่อัตตาจีนี่บีแต่เรื่องมาเก่าหนูทำไมจะจะอยากทั้งงานมาพี่โจ้ไหมไอ้ลูกเราไม่รู้บ้างเนี่ยมองก็เย่ ทอทุยมาแต่เมื่อจะเอาลูกสู่ที่ลูกรีไปชีดาแต่จีมาเอาลูกชาวบัวเช่นเราไม่รู้เราต้องคุยยาวบัวยังแค่แค่วันเลยกูทอทุยมีสุรีสุราราจ้าตุตมาจีชายาเพียงเนี่ยตุสุราราจ้าทอทุยเอาลูกทบีปูเราไม่เข้าไปทอทุยทำไมเอาการนักใครไหนไปไอ้มาไปอีสิ่งนี้ใครกันทำไมจีโมบูเบบีจีจันตตาตตาในใครไม่รู้บ้างตุสกาวมีสาวงามีเวลีสุราราจ้าสกาวนักความพิเศษตุสกาวด้วยเสียงมังกรเชตตาญาลี มาเข้าบูจอดทุยเอาลมมาเท่าเบาจอดทุยอาจจะจีนาร์ร์แต่จะยอมเมียสิหรือเปล่ามาเก้าหนูเลยถ้าเจ้าเอ็มมาเมียมาจอดเลยเจ้าตัวเมียอาลูกเลี้ยเราไปกู้โลบ้าทำไมจะกูขึ้นเงี้ยคลีมาเดียวชาบิโอฮานายไหมจอดทุยมาเช่นมาเปียวยาเลยมัวบัวปีมาบ้านามาแจ้งพี่เองสิว่าปัญญากาสามาปูเน่จะนอนไปอากงจาวอยู่บ้านไหมอีบางกวยมามีจีตาลีจะมาเช่นนาบีพี่ยังเก็บมาสิกวยชาบาร์เร่จอดทุยมาลูบ้า สารเล่นสารทำไมเปล่าอุตส่าห์เอาทุ่งเงี้ยไปเอ็นเอาไปเช่นจีเลยตุเซนังเกลัยเดทบุเรกงลูทบังลาเซนเดบีกูพยานหาเลยบีที่เนก้าเย็นเนเธอร์เช่นตาจูกาหนุยยาวเลยเลยสองตรงนี้เดเนกูอีไลยาเลยเฉยไม่ใช่ไรเอ็มลูกจังอาชีดีอปูจังอาเช่นเนี่ยหัวยาวลายเอ็คันเนม่าเอ็กงตัดเส้นทางไปไหมแต่บ่าวอีเดลังตุมเนตเดบีถ้าเจ้าอียาโมเองเก้นนายเราเช่นเนม่าเซนบีแล้วชาวไรเดเอ็งเอเจมิสุอามาเอ็คันเนวังกาเอเซปยาไลเด ถ้าก้าตัวพี่โมนี่จ้าตัวเจนซี่จะคบมาบีข้าจะทัวร์เรียพงนี่อ่ะฟูมี่แต่เจ้ากับยังกับยังนู้อยู่กันทัวร์จีไม่มีพี่นี่อ่ะกูดีเลยยังเลยฮัลโหลพี่โมมี่งั้นรู้กี่จ้าเมียโซ่สิเซนจ้าโซลี่ฮะเนี่ยไปกันแล้วถ้าพวกกี่จ้าถ้าพอตัวพี่เอ๋ด้วยงั้นยังวันตาวาร์เลยใช่ไหมเรื่องมันรู้เปล่าไม่เพียงแล้วถ้าก้าสาวตาวใส่ลากเกลี่ยตีเสียสิเซนจ้าบ่เออถ้าโซ่ไม่เพียงยังนี่มาด้วยจ้าไหมเขาพี่เมียมี่เมียมี่จังอ
ကျင်းမီအခြေအနေအရမဆိုးဝါးလားလူကောင်းဘက်ကတိအနေထားပဲအောက်ပိုင်းခနာကိုတရွတ်ဆွဲသလိုဖြစ်နေရကြလူတွေအပြီးရှောက်ရသည်မှာအပကျန်နာအလုံးကောင်းမွန်ပါလေဆိုင်ရာအထုကုန်းဆောင်ဝင်ကြီးရဲ့ညွှန်ကြားမှုကိုနားယူကဝေချင်းတဲ့တမျိုးလမ်းကိုကူတွဲလျှောက်ပေးရောစသဖြင့်လူဝဲရကိုကိုကြီးလောက်ကင်ပေးရလေဒါရီမကတိပဲကြီးကြီးတာဝင်နေပြရနဲ့အဲ့လောက်တွေကိုလည်းအေးပုံမှာကုလုပ်ပေးရလေဘသူကမှဒါလောက
ကျွန်တော်တို့ရလေမျက်စိပေးကလက်ပေးကလက်နဲ့ချက်ပြုတ်နေရအောင်ကြည့်ကမျက်စိတဲတိပ်ပြီးအမြင်မတော်လားချိုတဲတဲအခြေခံလူတန်းစားရရဲ့မကျမ်းမလို့လေအနာမရနိုင်တဲ့ဘဝကိုတွေ့ကရှင်လေးရပြန်နေတော်ထွေးဘဝကိုသာအတွေ့နဲ့တနာနေရတာကိုယ်တိုင်ကိုယ်ပွားကလေအခြေခံလူတန်းစားဘဝပဲလေအဖေကကုန်းရုံရှာပြီးနှစ်ဖူးအချွေချိန်မှကြာတဲ့အထိရှာဖွေကြုံမွေးနေရပါပဲအင်္ဂါမေကအေတကလက်ကတန်ရှာအတင်းတုတ
Mitazu wa ye dwe, nebu mo ya lo, a lo mo ya ma go so e ni e pi ne. A pe e ma shi ni ye, shuan e le babi, a te mato ya ma go so re, a me ye se ne se ta ne, a pe se ta ka, mo ne mi ji lo, kwa ta ni ke ra ve le. A me ye zang dwe mi bi, shin bu la ra zang, a dwe ne go, pya ta pi ya li ye. Mang ga a, dro tui u a tepio ma kai no be, a na yu bi, lu te sha me e de e bo ma ye. Se te wan ne ra lo lo, wan ta ra lo lo ne, blo ji me le ma ti ba u. Tu a, ma na ji te la dro tui. ตุ๊จี้อ่ะล่ะอฉิอีเนี่ยมานาจี้ตรุเบเนาะจี้เลยจี้จินเสียไปเลยตัวอ่ะยกยันช่อราวกูบ่าตาเมบีกูบ่าตาเปลี่ยนเพลงนี่มีได้อะเพชะก็ชี้เสียรอก้าวหน้าตามานาไม่จี้บ่าวกวยดอถุยลุลุเอาฉิเอาตะมาริโอคว่ยจาไปไม่สะสั่นตับบ่าวดันหนูเวขอเปียวสะสั่นนี่ชุกลิยะยังช่อตั่นนี่ตรุอลุกันซีวายมาเลยอตอลุกตักไกตะเดลีตัวอ่ะบาซีวายลุกตาเลยดอถุยฉะเปียวนี่ยิงกูก้าวเมตตาเยกูเยกูรากิส่าริโกใส่วนตะซาเมี้ยนๆนี่มีเล
ကျွန်တော်ကတော့ဦးစီးလောက်ကိုင်းနေလေအခုဦးကောင်းမြတ်ကျော်ကလေခါနာထုတ်ကိုင်းဖြစ်နေရတယ်သူတယောက်တည်းဦးစီးလောက်ကိုင်းနေရလေအော်နောက်ပြီးကိုပိုင်ကျောင်းတစ်ခုမှာလေရှေးရဝင်ထားတယ်လို့ရန်ကုန်မန္တလေးဝေဘီကားကြီးနေမြမပြီနဲ့ဗုဒ္ဓဂါယဘုရားပူရှင်နေလေပိုင်ဆိုင်ထားတယ်ဟိုတယ်နဲ့ပုဂ္ဂလိကပိုင်ဆေးရုံတစ်ခုမှာလေရှေးရဝင်ထားတယ်တဲ့သူတို့ပြောရကြလို့တော်ထွေးရပြန်ပြောပြန
ဒီလိုကြည့်ဝါချမ်းသာကြရကလေမောင်ကောင်းမြတ်သားတို့မိဘတွေဘက်ကဘိုးဘွားတွေဟာအရင်ချမ်းသာတာဦးကောင်းမြတ်ကြောင့်နဲ့ဦးကောင်းမြတ်မော်ခေါ်မောင်ကောင်းဖေတို့ကအမွေအတီးတီးခွဲယူပြီးသားလေဒီဝန်တိချမ်းမေညီကြည့်ကြည့်မိလို့ပိုင်နာပြမမရှိရဲ့လုပ်ငန်းနေနဲ့ဝင်းချက်နေကိုမောင်ကောင်းမြတ်သားပဲပိုင်ဆိုင်နာဒီလိုကြည့်ဝါချမ်းသာကြရကလေမောင်ကောင်းမြတ်မော်ရဲ့အလုပ်ကံကိုဖိဖိစီစီလုပ
Dari makau, payah le, cie kesal lagi. Jangan rosih ni esisya, anjir pay ni malle, biar biar gong nabo. Tahu mak kamera tak kati lo, alor dia pun api, malu kaya bu. Asal asal aja tu pay uzi lo kaya ni ada cipio. Elu jang uzi kau makau pay, kau kamera tak, terkay pay luar lu kau menor terui. Tu ne yai mengliar lo, terkay ukan kau nabe. Tu mah si saya si ya, jami di lain terui. Mac jami ukwe, aku yu me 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 suania. Ukamnya jangan cici miruah, jangan pisah lo. Nampi mengliar le, ajan cewa cina lo, menyentuh lo lekan lagi tetap apa? Mau kamnya dah, unau lebi. Amiu mili si elikwe. Okay, ku kamnya dah jauh, langsung ni bah tiga ya bimbo. Jangan terlalu si tua ya bimbo. Tapi malle, tapi boleh macam, mana miu siang ke sajia, jangan bawa ni. Cici miru tetap rau lemak kame, ku sejauh ini lecah ini, kau mah belu, kamnya dah sah, bukan ni miu. Tutu bocah ni terlalu lekan naveli. Jangan ni ngaco kah nama ni tengun lu dua mibi. Adui ni ku kau ni kani, so deh petau piare. Mana kah mati ayu luka. Aku so tu mah adui tak kulongu, payso memu ni lebi. Aku cema piaji, cawroji pumi lu resi dia le, cepiang hepiang piang ni le. Ku kau ni dah suai lu jang ku dah, ayong deh tuai le le piani aro le. Yeni san baby lu ayam dah ni. ขณะที่พี่อุนายอยู่แล้วก็มิมิเนี่ยจู่ๆนั่งที่ซาต้าสังกูตัวทั้งหลายเกลี่ยเลยมิมิโอ้ยเจ้าอย่างเจ้าจ้ะมาตลอดมาตลอดสวยเสียมิวมาพี่บอกมิอุจิพี่ตัวเนี่ยมิเกลูเจ้าอย่างเลยจิจิมิรู้ยังตบหัวกูแล้วก็ยังอะไรอย่างจ้ะเจ้าเนี่ยตัวรอพี่อะไรมิมิสัวตัวจ้ะอันนี้สินาเรื่องลีรอมาฮอบีตัวเงี้ยแรงอาสาบีเปียร์เลยที่จ้าวตัวจะเขียร์เลยตัวเงี้ยเจ้ามาเลยตัวเงี้ยเจ้ามาสูบไปเมื่อเลยยังจะเข้มเงี้ยเชน
ကောင်းကြီးကောင်းအနာမှန်ကုန်နဲ့ရှင်မူးတာရံနေမင်းကလေးအခုဆိုဖခင်ကုမ္ပဏီကိုပင်မနေချင်းတိုင်းတောင်ရာထူးခံယူကဥစီလုဆောင်နေရမင်းကလေးလာတလောက်ထမြက်လို့နဲ့မာနာကြီးလို့နဲ့သူမမိပါရည်နဲ့ဦးကြီးကောင်းတို့ချင်းလူချင်းရင်းနှီးရကားတဆင်အခုလိုလက်ထက်တဲ့ကိစ္စဖြစ်ပေါ်နေရခြင်းဖြစ်လေဟဲ့ကောင်ငါဒီမှာအင်းရောင်းနေရကြပြီလားမေမေမကြသေးဘူးအခုဒီမေရောက်တာနေပါဆမ်းလေစိတ်တောင်မှလေတော်ပ
เนี่ยเลยปัจจุบันมาพี่เบี้ยวเสียมลูเร่เมงกลีลีน้องเบี้ยวยังเล่นอะไรเอ๊ะเนี่ยเลยตัวสกาจังไม่มีเมียนาลลาลียาเนี่ยเสียอะไรเช่นนี้ตัวเลยแม่จะเกลี่ยไม่มีลาวาเลยแม่อยากวิ่งกูล้วนชมบีนี่เย่เย่เนื้อวันจิ๋วอันตุกาเล่นเล่นต่อไปกูยังกูว่าเนี่ยลาจีลาเนี่ยไม่มีบ้างแต่ลงได้สินะกากาพี่นุนุนัดเวลีแท้แต่พี่เล่นเล่นกากาเนี่ยอยู่ในบีแต่เราเช่ายังปัจจุบันเสียเลยตัวมาอัตตาอีเนี่ยไล่แพ้เจเนอโรเนี่ย เจ้าอาซาอุกังอซงเป็นมิวแม่เป็นไรยังไงล่ะเนี่ยเมงกลีบ้าไปไม่มีอายุยืนเลยเนี่ยมีแต่อาเวซ่าจัดตัวเฉพาะยังขามาเลยปองดูเลยให้กันเลยเนี่ยเข้มีสันติกาเกิดได้เป็นดีเว้ยเวซ่ามุมาโยอันนี้ไทยมาบ้าสวยทรงจัดเจ้มีบ้าที่จะก้าวเฮซ่าจัดเจ้ทอรี่เลยยังไม่พบเจอเนี่ยเฮ้เอ๋บ่มากูเชื่อไปยังเลยมันก็เหอโอ้เทมารีเอ๋บ่มาสุกามาไม่นี่ก็เอ็งกูยังไงเมงกลีโอตุ้ดรียังไงเจ้ แต่นักข่าวประกวดจานเนี่ยช่วยสู้เนี่ยมีนาฬิกาไม่ใช่ไม่ตาไปแต่ว่าอาจารย์หลานเนี่ยสั้นสุดลมยันในปีเนี่ยยันหน้าบ่มาเที่ยงนี่มูยารีอาโตตุ่นดาวนาฬิกาไม่กวนหัวใจเด็กป่วยเล่นลมหูยี่ยงลูจูซามีเออะคุดตัวมันมีมาละเป็นมาเล่ดอทุยคือบ้านเราสอดจีเอเมทเนี่ยแค่ในวันทวารีกวยโอ้ไม่ได้อุ้ยต้องขอบีบาละเบี้ยวเสียงสกังชิลูดอทุยไอ้บ้านมังกรดอทุยต้องขอบีบาไหมตุ้งสกังจังดอทุยอาจะพยายามตะเล่หมูยานเนี่ย อีบอมาแค่ชีจะเท่าเท่าในข้าวกันออกคนในลีรอเลยอีบอมาแต่ที่เรียบเยอะอย่างสังหารชีรู้เลยไม่ได้ยินทุนละเกี่ยวเช่นเขาแก่จอดถุยลาบาวิเช่กระเด็นแทบเป็นหลักเลยสามีอัดเรื่องนี้เลยอีบอมาขมยาจอดถุยสังหารจังเช่นเจ้าแป้นหนุ่มเพียงกันไอ้ยาทักการีก็ส่งเบาทาร่าเกวีมันจะงงเชียบเยี่ยไรเดอัดเต็นจุยเอปีจะเจ้าเนี่ยสู้พ่อเนี่ยจะเป็นนิวขัดตัวตัวสามพี่เลยเบียวมาแค่เนี่ยทาร่าเกียร์เลย ฉันเองมาโรสามีเวกันเนี่ยวิ่งอารมณ์ไม่จังดูดูเนี่ยสิ่งที่อยากจะแค่เนี่ยอะไรไอ้ลูกเนี่ยข้อสั่งยังไม่พูดสามสิตัวมาลากันเลยจ่อเลยไม่เอาเราจะคู่เป็นไม่รู้ล่าสั่งเลยก็เอาไปไหมรู้มั้ยล่ะสิบ่ามาลูกป้าสู้ใจมาใครเมาโหเบี้ยวจีบ้าอาม่าที่อยู่ละไอ้พวกมาวิชาบุ๋มหกเบาจีจีอุปยูซูบ้าตีบ้าเลยแต่เนี่ยไม่มีบ้าเลยอะพาลูกจ่าเลยมีบ้าเลยไอ้ลูกเนี่ยคู่ไอ้พวกเราอยากแม่ลูกอะพาลูกไปแต่เสนอในล
ဟုတ်ပါဘူးကို့ကိုလှုပ်ကျွေးနေရဲ့မိဘလောက်ကန်ဟာရှက်စရာမှမဟုတ်တာအဖေကလက်သမားလောက်ပါတယ်တနေ့ကိုးထောင်တောင်ရတယ်အော်အမေကရောဘာလုပ်လဲအမေကဘာမှမလုပ်ဘူးထိုင်စားပါအိမ်မှာကလေးထိုင်လိုက်နှလုံးသုံးလုံးထိုးလိုက်ရွာလေးလက်ပတ်ပြီးတော့တန်းအရှာခံလိုက်အတင်းပြောလိုက်ရပြည့်လိုက်နဲ့အချင်းကုန်နေပါတယ်အော်တကယ်ကိုအလုပ်ကြီးကန်ကြီးပါပဲလားမင်းကရောဘာလုပ်လို့လဲစချုပ်တင်နေပါတယ်အခုတ
ွှဲဖြေနေသလားတကယ်အတီးဖြေနေသလားမသိညနေထားတော့တကယ်ရိုးသားသားဖြေနေတဲ့ပုံစံမျိုးအဲ့ဒါဆိုစချုပ်မတင်မဲငါတို့မှထမင်းချက်ကိုလုပ်ပေးပါလားတလားတသိန်းခွဲပေးမယ်လေဟင်မလုပ်ချင်ဘူးအေးပုံမှာသူများအလုပ်မလုပ်ချင်ဘူးကိုပိုင်းလုပ်ပဲလုပ်ချင်တယ်စိတ်ချပါအေးပုံမှာအချိန်မှနေနေသမျှကာလပတ်လုံးတော့မိဖို့ဆောင်ရောအိမ်လုပ်တရောအကုန်ဝန်းကူလုပ်ပေးမှာပါခုနကတတိပြောသူလိုတော့ထမင်းချက်အဖြစ်တော့မလုပ်ကင်ပါရစေနဲ့ကောင်းပြီလေနေပါစေတော့မင်းကြီးကြီးမိကိုပဲပြုစုလိုက်ပါငါ့ဘာသာပဲထမင်းချက်လှူရှာလိုက်တော့မယ်ကောင်းမြတ်သာပြပြောဆိုဆိုအေးပုံမှာစကားဖြတ်ခဲ့ပြီးသူ့ခန်းရှိရာအပေါ်တက်စီတက်လာခဲ့တော့တယ်စိတ်ထဲမှာတော့လူရတာဘာမှမဟုတ်တာအထာကြီးနဲ့မာနာတခွဲသားကြီးနဲ့အတော်မာနကြီးရဲ့မိန်းကလေးပဲလို့အေးပုံမှာအပေါ်မှာအမြင်မကြည်လင်စွာနဲ့မှတ်ချက်ချလိုက်တယ်အိမ်မက်တွေနဲ့လက်တွေပွားကတကယ်တထထဲကြားခဲ့မယ်လို့ဘသူကထင်ခဲ့မှလဲတချိန်မှအတူပေါင်းဖက်စုံစည်းရမယ်မှန်သိခဲ့ရင်တဲ့တခိုးနာကျင်ကြရတဲ့ဖြစ်ရတီကလည်းရုံထွက်ပြစ်ခဲ့မှာပေါ့အခုတော့မထင်မှတ်ထားပဲနှလုံးအိမ်တွေညစ်တွေခိုးဝင်လာတဲ့ဒီလူသားချောချောကြီးကအေးပုံမှာပိုင်ဆိုင်ရတဲ့တရားဝင်ချစ်ခင်မတယောက်ဖြစ်နေပြီတဲ့လားတကြံကြပြီးရနဲ့အေးပုံမှာမိဘရိစီကိုချက်ချင်းတောင်းရလက်ထပ်ယူခဲ့လို့အခုဆိုအေးပုံမှာကမောင်ရဲ့ချစ်လာစွာသောရှုမငင်းနိုင်သောချစ်စနီးလေးတယောက်ဖြစ်ခဲ့ရပြီလူလာပြီးထမင်းချက်လောက်ခိုင်းရလို့အဖေသားသိရင်ဘလောက်စိတ်ဆိုးမလဲအေးပုံမာကိုအရန်ချစ်ပြီးအလိုလိုက်တတ်တဲ့အဖေကိုတတိယကမျက်ရည်ရွယ်ဝဲလာရတယ်။အစွမ်းအရခုံတုံလုံးနေရဲ့အဖြစ်ကအခုတော့သူမနဲ့မသက်ဆိုင်သလိုဖြစ်နေခဲ့ရတယ်။အခုချိန်မှာဝမ်းနဲ့သလိုခံစားချက်ပဲအေးပုံမာရင်တဲကြောက်နေရတယ်။အိမ်မှာအချက်ပြုတ်အတွက်လူငါဖို့အလန့်ဝေးနေရတယ်။လက်တလုံးမှာအေးပုံမာကပဲအကုန်တိမ်ကြုံလောက်ကင်ပေးနေရကြောင်းအိမ်ကိုရှာဖို့တွေးနေရခြင်းလည်းဖြစ်တယ်။အမှန်တော့သူအေးပုံမာကိုအထင်သေးရကြောင်းအချက်ပြုတ်အတွက်လူငါခြင်းမဟုတ်ပေ။အေးပုံမလေးရကအထူးကောင်းမွန်ပြီးဟင်းဆက်တယ်လို့သဘောကျလုံးကချက်ပြုတ်ဖို့လာစားပြီးကခိုင်းစေမိခြင်းဖြစ်တယ်။တ
တကယ်လည်းအချက်ပြုတ်ကောင်းလွန်တဲ့မင်းကလေးပါချက်ပြုတ်တဲ့နေရာမှာလေတည်သက်တန်ရှင်ပြီးမိဖို့ကံတစ်ခုလုံးလေသူမလက်ရာနဲ့လေလံတောက်ပါနေရဲ့အစာတောင်းတဲ့အတန်ရှင်ကြိုက်လွန်တဲ့သူ့အတွက်အေးပုံမအိုအချက်ပြုတ်အတွက်မျက်စိကြမိခဲ့တာတော့အဆန်းတော့မဟုတ်ပြီအခုဆိုအေးပုံမအိမ်ရောက်တာဆေးရပင်ပြေနေပြီထမင်းအချက်ပြုတ်ရောအိမ်လို့ပါကုလို့ပြီးတဲ့အပြင်ထော်ထွေးမျက်စိမကောင်းတာကြောင့်သူထမင်းစားရမှာလေအေးပုံမကပဲဝဝင်ပြီးတော့ကုလို့ပြီးရှာတယ်ကြာလာတော့လေအေးပုံမစီကကိုတင်းရနဲ့တင်းတင်းလေးနဲ့တနခါရနဲ့ရင်းရင်းလေးကသူ့ရင်ထဲမတိမသားဆွဲညီးလို့နေလေးပြီသူမမအားလက်တာကြောင့်ထမင်းပွဲမပြင်းစင်ပြီးရဲ့နေ့ဆိုရင်တော့သူ့အတွက်တခုခုလိုအပ်နေတယ်လို့ခံစားရတယ်သူမသူ့နာရှိနေပါရင်ရင်ထဲကအရာရာပြည့်စုံသွားတဲ့ခန်းစားချက်ကလည်းစမ်းတော့အစမ်းပါလားနေပါအေးပေါ်မှာမင်းလောက်ကကြီးကြီးမီးကိုပြုစုဖို့လေငါ့ဘာသာထမင်းခူးစားပါမယ်သွားပြီးအနာယူပါအေးကြီးကြီးမီးကိုကိုကြီးကအလုံးမဟုတ်ပါဘူးကိုကြီးကြီးမို့ကိုကြီးပေးရပါနောက်ပြီးအခုတလောဒေါ်ထွေးမြတ်လုံးကလုံးဝအခြေအနေမကောင်းဘူးအဲ့ဒါကြောင့်အေးပေါ်ကကူပြီးတော့ထမင်းခူးပေးရပါဟုတ်ပါပြီငါကမင်းပင်မမှာဆိုလို့စေတနာနဲ့ပြောတာပါဟုတ်ရပါတယ်ကောင်းမြတ်တာစီကစေတနာဆိုရဲစကားလေးကြောင့်အေးပုံမှာရင်နေကျင်းနူးစိတ်တွေဆူလိုက်ကမျက်နှာလေးပင်ပြုံးရိတ်တန်းသွားရတယ်။တောင်ထမင်းငုံဆောင်ရဲ့ကိုလူကျော်ကြီးကတိရှိဟန်မပေါ်ပေ။မပေါ်ရဘဲကောင်းပါလေ။လို့မဟုတ်ရင်သူမမျက်နှာမျက်နှာကိုအကဲဖတ်တတ်သွားရင်အလကားနေအရှက်ရကြီးရဲ့။ထမင်းခုခက်ကျွေးမွေးပြရနဲ့မိဖို့ကန်းကိုတန်ရှင်းခွေလုပ်ပြီးမှအိတ်ခန်းထဲဝင်ခဲလိုက်တယ်။ခုတလောအေးပုံမှာစိတ်တို့တိတ်ပြီးကနာမငြိမ့်လား။နောက်ပြီးညစဉ်ရက်စက်မှတ်နေတတ်တဲ့အိမ်မက်တစ်ခုကလည်းအေးပုံမှာရေခုံတန်းကိုခနာမငိမ့်ဖြစ်စီရဲ့အဲ့ဒီအိမ်မက်ကိုမှတ်နေခဲ့တာတပတ်တတီရှိနေပါပြီအိမ်မက်ထဲမှာကိုကောင်းမြတ်သားနဲ့သူမလက်ထပ်ပွဲကျင်းမနေရဲ့သူတို့သားကကိုကောင်းမြတ်သားသူတို့သမီးကသူမဂျိတ်အစင်လုံးချင်းနဲ့ဇာဖြူအင်ကြီးလက်ရှိလေးနဲ့သူမပုံစံကလှကျင်တိုင်းလှနေရဲ့သူတို့သမီးလှလှလေးရှက်စိတ်ယိုဖိတ်နေရဲ့မျက်နှာလှလှလေးထက်သူ့အနန်းနေရမိုးဖွဲလေးတွေလိုဖြာကျနေပြီးအဲ့အနန်းနေကြရှင်မူမိန်မောတာယာနေမိသူကသူမပဲပေါ့အရန်ချစ်တယ်မိမဟုတ်အေးပုံလည်းမအောင်အရန်ချစ်တယ်အနန္နကူထတ်တူကြသွားနဲ့ရေခုံမြေလေးတစ်စင်းပေါ်ထွန်းလာရပြီးရောင်နေပေါ်လာတာနဲ့အိမ်မက်တေချာကကြပြကြရလန်တိုးလာရတယ်အိမ်မက်တေချာတာယာရင်မူကအိမ်မက်မှတကယ်ဖြစ်ရတာဆိုရင်ဆိုရဲအတွေ့လေးကအေးပုံမကိုအသက်ရှူရမတက်စိတ်ကြောက်ကြရဖြစ်ရလေတောင်းမှန်ပါရဲ့မိမိရဲ့အဲ့ဒီအိမ်မက်စိတ်ကူးရနေအေးပုံမအတက်နိုင်ဆုံးရုံထွက်ပါမယ်နောက်ပြီးသူ့ပေါ်တွေ့တာမိနေရဲ့ရေခုံမိနေရဲ့စိတ်တွေကိုလည်းအေးပုံမဖျောက်ဖျက်ပေးပါမယ်မထင်မှတ်ပဲချစ်မိသွားတဲ့သူ့ပေါ်ချစ်စိတ်တွေကိုလည်းတဖြည်းဖြည်းချင်းပယ်တက်ဖြောက်ဖျက်ပေးပါမယ်မိမိလူမသိသူမသိ16နှစ်သမီးရီစားထားတော့ဇီးပြားလေးငုံထားရသလိုအပူမိဆိုသလိုမျိုးအေးပုံမှာအဖြစ်ကရီစားမထားရပါပဲအိမ်မက်တေတဲ့စိတ်ကူအတွေ့တွေညစ်တွေကန့်ညစ်နေရဲ့အဲ့ဒီအပူမိစာလေးကဖယ်ရှားပယ်တက်ပေးဖို့ကိုယ်တိုင်ပင်ခက်ခဲနေရတယ်။အော်အနုလက်နဲ့ရွှေခွဲနိုင်ခြင်းနဲ့ဆိုရင်အဖြစ်ကငါအဖြစ်မျိုးပါလား။ဟိုကသူမကိုရှိတယ်လို့ပင်သဘောမထားစနေလောင်တက်လျာလေးနဲ့မင်္ဂလာပွဲနှွဲဖို့အတက်တရောပြင်ဆင်နေလေးပြီဒါဟုတ်တည့်ရနဲ့မဖြစ်တဲ့စိတ်ကူးရဲ့ဆန်လုံးနဲ့အိမ်မက်တေချာရုံထွက်ဖို့ခက်ခဲနေတော့သူနေမိမိရဲ့မင်္ဂလာပွဲကိုမန္တလေးကနမကြီးဟိုတယ်တစ်ခုမှာကျင်းပဖို့ရွေးချယ်ပေးလေးပြီမင်္ဂလာနေ့ရက်ရောမင်္ဂလာအဝတ်စားတွေပါအကုန်စီစဉ်ပေးလေးပြီမင်္ဂလာပွဲဆင်နွှဲဖို့၃ရက်ပဲလိုပါတော့တယ်အဲ့ဒီခိုက်နိုင်ငံသားမှအလုံးလုံးနေတဲ့တငယ်ချင်းတန့်စင်သူ့စီရောက်လာပြီးမင်္ဂလာဆောင်အတွက်လက်ဖွဲ့တပွေတပိုက်ကြီးနဲ့ပေါချလာလေးရဲ့Congratulations တကယ်ကြီးငါတပတ်ကနယူးဇီလန်ပြန်ရမယ်ပြင်ဝင်ခွင့်ကတပတ်ပဲရလေဒီမှာငါရဲ့နေပြီဆိုတော့ပြန်ချိန်ကြနေပြီဒီတော့မင်းကိုကွန်ပျူတာအနေနဲ့ဒီနေ့ညဝီစကီဝါတိုက်မယ်ကွာဟာတူတူလို့ပါကွာဦးကြီးနဲ့ជីကြီးမီကြားသွားလိမ့်မယ်တန့်စင်ပါဇက်ကိုလဝါနဲ့အုပ်ပြပြီးလေတန်လေးနဲ့သူ့ဆူလိုက်တော့တန့်စင်ကသူ့အပြုတ်မှုကိုကြည့်ကတဝါဝါအော်ကြီးလေးရောတယ်ဟာတကယ်ကောင်းပဲကွာအရွယ်ရောက်နေပြီအခုထိအရာရာကိုထိမ့်ချုပ်နေတော့လူငယ်ဆိုတာကိုပိုင်အသိနဲ့ကိုပါရွေးချယ်ဆုံးဖြတ်ပိုင်ခွင့်ရှိရလေကွာအခုမိမိကိုလက်ထပ်တာလေလူကြီးရဲ့သဘောတူလို့လက်ထပ်တာတဲ့အဲ့ပုံစံကြီးကိုငါသဘောမကျတာသဘောမကျလဲမရတော့ဘူးလေလက်ထပ်ဖို့၃ရက်ပဲလိုတော့တာငါရွေးချယ်မှုမမအောင်မိမိကအဖက်ဖက်ကပြေဆုံးနေတဲ့မင်းကလေးပဲနောက်ပြီးငါမှချိရမဲ့ချစ်သူလေရှိနေရမှာမဟုတ်တာအေးပါဟုတ်ပါပြီဟုတ်ပါပြီမင်းစိတ်ကူးနေမင်းကတော့မှန်းနေရပေါ့ကဲအဲ့ဒါအပါထားအမီလေးသွားလို့ခိုင်းလိုက်အောင်မယ်ဟာဘသူ့လို့ခိုင်းမလဲဟိုမိဖို့ဆောင်မှာတလုံးလုံးနဲ့အလုံးလုံးနဲ့ချစ်စရာကောင်းလို့နဲ့ကောင်းမလေးကိုကွာအဲ့မိန်ကလေးကအရန်လှရင်တော့ကောင်းတေချာကြည့်လေချစ်စရာကောင်းလေးပဲအဲ့လို၆ပြက်ကင်းတဲလဲစင်မိန်ကလေးမျိုးနဲ့မှမင်းဟာလိုက်ဖတ်တာဘာဘလို့ပြောလိုက်တဲ့တန်စင်မိမိကဘသူနဲ့ဘာဖြစ်နေလို့လဲဘာတန်ကြားလို့လဲနောက်ပြီးအေးပုံမှာဆိုတာငါနဲ့လုံးဝမလိုက်ဖတ်တဲ့မအပ်ဆက်တဲ့မိန်ကလေးလေကွာ
Tu ao de jine, tense bacon nabago, kajanjan soga mi me lido, tense ya, kong a drinne kayan libi. Sorry, Nazaka matra dora, but tu ma papi mama shibao. Hey, am you dalo kailaume. Tu latio, bacomoani, pilta bibi, a kanya, tense tradali. No way de nam yanabine, we guayaka kaiswa, kongo kayan, tu jay kayare. Pai legua. Yama, so have right on eh, la patience a little pueto weba. Luji, matizine on yama. She? A gurua, yet out damlula. Shoo, tutu. Gongji ming la wedwe. Gombu yet out dava nyamai. So you know, and yanni lobiva. The carri sound like me. Luso lobiva me. Time me. The tia a yam a doubt of hutene. But doubt a day do, so a demadai barne lago. Ebon dama mare. Eh, to doubt a day, mere no mohobu. The nini ma, the carlao do, to doubt abo. Hu, carlita. To ma, dama a shaju, chabibi. Go gong the age kine a mule. Say lamma bars on it, with the yaji lobi lady. Mi wo let her gambi, katoto in border, beat a laduga, go gomia tatting a jayabo. She knew Bulaita, go gomia die. Jamali, she and dressu, yago, dredobio, bubin tanibi. Buben muria, the sada da sa, shenta ladro. Dreda mi a city alley. Bulu a mere dream milare. Balloonine, renini a city, petro bilu yamale. Yao banga, mi where you be, a border tatare, go gomia tatting a jinga, yang go nai lama, border ga senaga. Mibu wama, dumane so miane, ibiano mafia, no salalie. Ebu mala, minamea. A go piano meno, gongiro maunibi. Do movie doha, piayo, the taninili yobio, the mia did say laune, piotai be leba. A go libi. Neoliago, a go gamma rupi bamla. A guama muta poo, balada da. Gomia daro, panguata qua ji wenuane, mobi dame. Nobio, duile suri. Time curo, do ebioni babi. Dovino? Okay. Go gamia da, mulonia suresita, ibomasi di bulaga, mibuga ne piawin gabi, piae damiane, the jar yo pio gabio, ebo da la gaga, seo se tari, the kawana aja, when they moen de aduine, the kawama, ketamia, teso yani la bioma, ekidem bezoma, piuja lunini, makonji, esaniata, or piujama suinga, a cane katoto, wila gayare. Piae panguago, kawin sati's wewa de laibi. Getting out to a tiny eight, tell out the pago. Egidim mama, need out the tapi and pupian be like be. Chaying out, chita sama to take go yuga. Shemba boati, sweat on be like day. Patule, mimila, ebo mala. Ebo, ebo mago. Palo dalegua, trussa nga cania. Ho ho, time may go gong muni amala. A movie out, yai pure lare. We are dolly bala, go gong yata. Sati's weboga, yai go go yuga like be. Egidin kawina, metal yaga. Yai tapo, to my titoni me, eh? Tabi dolle bala, cucamiata. Pesangua. Oh, me. Let her up yai gualia, jacalide, cucamiata, let a pet down. Jangimbo, shame me ne pilzanga. Tasasi, quitty dolly rory. Panguizari, nimi masuata. Nasoga, they shall like me guy. To my gulia, a shay longa. Cucamiata, let a pebble. Pintayeta dolly rory. A mulunia, cucamiata gale. To my gulio, think don't whip her libe. Chida saw mali out. Duma gulio, to do let up your libby. To canago dia, duma gulibo, pica o mula rore. Oh, go gomeda, palo dale. A titan ohe lighted, dumasaga dania, ohe yen shatan doyaga. Let the law don't do layari attain it to coat out. So a doga, a itini daga, lumia yon trouble, josaye, temamatari tima, lumadu babe, a timing a lady, the same yo doyare. A tin on dre, yo yen yen e, abusing duma walia. Go gomia dasre, chilu tangi lette, pepia wait, the same tashon doya lidore. Young madi, the gomiasue, along gala de quia, jamia mua, duma adre, nye adre, the same yarene, gala da now nolie. When a day, you told me a tenone ado, ye muwerua, babi and tet, a tangi lacing talarore. The e topolare, washai then cat the dega, she calls ya gallone, imedi tagani, a tetelane, do no talasi gay. A diriga, wooden cut the day she ago, we wear yashi dogai, do yin guinde, yana lawane oga, mo shiny ebo mao, do dri layare. Aneta, lawa a mimatine a chini piniata, ebo mao, do yin guinde yani, do topi libi, a tate lane, go yo tapia laga. Me pa the bonnet, na yabo, yoni ale. Mahoma reo, me ngao, tong jose la dala, ebo ma, eh? Nama, let aya me throw the mila shia, matiula. The yen at the minyan se la dabo. Hola ebo ma. Biozen, me biozen. Grinting out, do it, Sario, and me a call you whistle, I be. Come aboard and go shiny,
အေးပုံမှာပခုံးနှစ်ဖက်ကိုခက်ချင်ချင်လှုပ်ရမိမိလိုက်တော့ခနာကိုကိုဆောင်းမလေးနဲ့လုံချောင်းချုံလန်ထားရကနေဆောင်းမလေးကကိုပေါ်ကနေအနေငယ်ပြေရောက်သွားသလိုဖြစ်ကအဝယ်မဲ့နေအေးပုံမရဲ့ပေါ်ပိုင်းရင်းညွတ်ပိုင်းလေးကိုရိုးတိုးကြည့်တဲ့ပေါ်လွင်သွားစေရဲ့ဆောင်းကိုအမေရဆုပ်ယူပြီးပခုံးထိဆွဲယူချုံပြပြီးရောမှာအေးပုံမအကြည့်ရတူးစီကိုရောက်လာလေရဲ့ဟဲ့အဲ့လိုမဟုတ်ဘူးအေးပု
ထောက်ကူကောင်းမြတ်တာအေးပုံမှာဆိုတဲ့ဟာဘသူကကြားရတဲ့ခိုင်တာလေရမူးနေရောက်ကြတဲ့အောက်ခံနေဘိုင်စိုးပိုင်နေဝင်လာကြအကြောင်းမရှိဘူးလေအေးပုံမှာမင်းအပြုတ်မူရလုံးဝမယိုးတာဘူးနောက်ပြန်တပတ်ခါမှာမင်္ဂလာဖိတ်စာဝေရတော့မယ်လေကွာတပတ်မင်္ဂလာသူတို့သမီးကအတိုင်းဝိုင်းနေဆွေးကောမျိုးကုန်နေအဆက်သိခါနေလူလုံးနေဆိုတာမင်းနားမလဲရလားမသိရလားအေးပုံမှာဟမ်မင်းငါစီကဘာရကျင်တာရောလူလားစီစဉ်ဥ
sini ni ame, kene walami, ibu mama dah biasa ya. Tama mari, ibu mama jang, ku kau mian tay mengelawe, macam siapa bau, macam busual le, ibu mati mari. Aku percaya apa percaya kau le, lumati tu mesti percaya, macam kehululwe, terpapa bayi thalai ba. Ibu mama sama leo, lawan cumi, kene ane cepu bingai. Mema, mampu mampi nai nai kisah tu kuku, pelan ke mesu yang, kau thalai ba, ini kisah, pelan demi, ibu mama tawai thalai ba, tuan bi. 切换少爷，端了这切来你呢？怎么看是样？也要他是别先拿给来着嘞？看你一样有种面相个，从未尝我下边来着嘞。怎么打啥些比？我刚要打看你某人给面也是会对啊，老家嘛，老大这样一片，现在也面对个，真也开眼嘞。怎么端呢？不怎么都看面相是一路，这天差什么也吃那着，我下爷买给你什么吃的狗狗，连是路差别来着。这个这样讲啊，都面貌好不？ ง่าบ้าเบ้ง่าบ้าเบ้เลยเส้นสายเส้นยันเนี่ยเกเรง่าเบ้มาจีมาละบ้าเอ๋บ้ามาแค่เนี่ยทัดตาโร่เอ๋กี่เดี๋ยวมองงูจีเจียตัวก้าตัวเย่บ้าเกเรนเชียงอ่ะพังกวยซาดชูกูพี่เนี่ยมียาจ้าตัวชิวามาตัวซาดชูเนี่ยเชียตัวเลยใจเงี้ยบอกก้าพังกวยซาอยู่อ่ะเดี๋ยวไปเมงงี้เจียมันนี่ยังก้ามูรุนตัวเอ๋ตัวพี่กูจีบีน้องตาจามีเลยใช่ป่ะละป่ะจุลงเกเรเอ๋เป็นมหัศจรรย์มีมีเนี่ยละทับเวกูเชี่ยเสร็จมาบุเวชีโร่
တယ်။ငါမမဘူးမင်းမခဲ့တာပဲအေးပုံ။မင်းမလို့ငါအခန်းထဲဝင်ခဲ့ရတယ်။ရံမူသမားအခန်းထဲဝင်ရင်မဖြစ်တဲ့နာရီဖျားတက်တယ်ဆိုတာမင်းမလို့ကြိုတင်မစင်စားခဲ့ရလဲအေးပုံမ။တစ်ဖက်မှာမင်္ဂလာပွဲကျင်းပဖို့ဆုံးဖြတ်ချက်ခိုင်မာပြတ်သားသလောက်တစ်ဖက်မှာလည်းအေးပုံမအတွက်စိတ်မကောင်းဖြစ်ရလေးပြမလုံးနောက်ကျောမလုံးဖြစ်ရတယ်။တသက်လုံးကတတိကြီးကြီးနေလာတဲ့ငါကငင်းကြောင့်လူဆိုးလုံးလုံးဖြစ်သွားရပြီအေးပုံမရဲ့။တကောင်ရမသည်မနက်မိုးစင်စင်လေးနဲ့အထိမုတ်တုတ်ထိုင်လျက်နဲ့တက်မချာရင်မိုးလင်းခဲ့ရတယ်။မနက်မိုးလင်းတော့အေးပုံမအိမ်မမရှိတော့ဒါလည်းကြီးကြီးမိပြပြမှသူသိရတယ်။အေးပုံမတော့ရွာပြန်သွားပြီတူမောင်ရေပြောတော့တလကိုးတဲ့နေမင်းနဲ့မနက်မိုးမလင်းသေးဘူးအထုတ်တပြင်းမင်းနဲ့ရွာပြန်ဖို့အခန်းဝါရောက်နေပြီကြည့်ရတာရွာမှာရီးစားရှိရထင်တာပဲရီးစားဘူးနေရာထင်မရဲ့မျက်ခုံတွေကိုမို့လို့ငိုထားတာများမြင်မကောင်းသူကြည့်ပြီးတော့စိတ်မချမ်းသာလို့တက္ကစီဆင်းလုံးငါပြီးတော့အိမ်ထိပို့ခိုင်းလိုက်ပြီအော်ရွာပြန်သွားယူမနေချင်လို့ပြန်လာပဲကြည့်ကြည့်မိရဲ့ဆရာမငယ်ပါနဲ့ပြုစုမဲ့သူမရှိရင်နတ်စမတယောက်ငါပေးထားပါမယ်ကြည့်ကြည့်မိအာမငယ်ပါဦးကွယ်စိတ်မကောင်းဖြစ်တာပါတူမလေးတော်လှတော်လာနဲ့ချီချူကရှိသည်။သူကရွာပြန်ပြေးပြီလေကွယ်။ဘာအတွက်ကြောင့်လေဖူအရှိကြီးကိုမှုထုတ်ပြရတဲ့ကိုသူမသိ။တေချာနာကတော့သူ့ရင်ထဲကငရေမီအဟက်ခံရသည်နဲ့ပူပြေးလောင်မြိုင်လို့နေရဲ့။နောက်ပြီးရင်ထဲမှာလည်းဟာတာတာနဲ့ရဲပါ။ချွေးဆက်တွေနဲ့မပြည့်တပြည့်တနခါပကွက်ကြားလေးနဲ့တဘာဝအတိုင်းအပြင်စင်မဲလှလို့နေရဲ့။အေးပုံမရဲ့မပြုတ်မပြင်းအလှလေးကအခုပဲအတွေ့နဲ့မြင်အောင်ကြည့်မိရင်ရခုံတန်ခက်တဲ့တဲ့နဲ့အတူလွတ်တတခန်းစားချက်ကရင်းနှင်းမမြပါဘူး။အော်ကောင်းပါရဲ့လေ။သူမနဲ့လက်တွေ့ဖို့ကဖြစ်မှမဖြစ်နိုင်တာ။မိမိနဲ့သူတွေကမှအဆင်တူဂုံရီတူအတိုင်းဝိုင်းတူတွေ။တောင်းမှန်ပါရဲ့အေးပုံမ။မင်းနဲ့ငါအဖြစ်ကအိမ်မက်ဆိုးရီမက်ခဲ့တဲ့ညတညာလိုပဲတမတ်လိုက်ကြတာပေါ့။အိမ်မက်ဆိုတာလက်တွေ့အကောင့်ထဲပို့ဖို့ခက်ခဲကြံ့ကြရဲ့လေ။ဆုံးဖြတ်ချက်အတိုင်းသူနဲ့မိမိရဲ့မင်္ဂလာပွဲကြီးကိုနမကြီးဟိုတယ်တကူမှချိတ်ချိတ်တဲကျင်းမဖို့ခါနေမြတ်ကိုရောက်ရှိလာတယ်။ပွဲကျင်းမဖို့အချိန်နေကလာနဲ့အမျှမိတ်ကက်ချက်တာပေးမယ်ဟိုတယ်ကမိတ်ကက်ပြန်မမေးစီကိုတော့မိမိရောက်မလာသေးဘူး။သူမမိဘနှစ်ပါးရောသူရောဦးကြီးကောင်းမှလက်တဆန်းဆန်းနဲ့မိမိအလာကိုစောင့်မျှော်နေကြတယ်။ကြည်ကြည်မီကလမ်းကောင်းကောင်းမရှောက်နိုင်တာကြောင့်အိမ်မှာပဲကျရင်ခဲရှာတယ်။သူမကလည်း
ဟုတ်တယ်မရောက်လာသေးရဲ့မိမိတရင်ကိုကြားကအိမ်မနေရင်ညောင်မီးခဲကင်မီတလို့နေမထိတိုင်မသာဖြစ်နေရတယ်မလာသေးဘူးလားမကောင်းရဲ့ဟုတ်မှဟုတ်ကြရဲ့လားဒီကနမိမိမှာရှိစားပါညာညာရှိနေသလားမသိဘူးကွယ်ငါတူလေတော့အချက်တကွယ်အကျိုးနဲ့တော့ဖြစ်တော်မှာပဲမသိတော့ကြည်ကြည်မီရဲ့အချေအားနိုင်ဝဲလိုပါသေးရဲ့ဆက်ပြီးစောင့်ကြည့်ကြပါဦးအချေနေရာထင်းတလို့ဖြစ်မလာခဲ့တော့ဖူးစာမပါလို့ပဲလို့မှတ်
ตัวตาจะจีพี่นี่จีจีมิวพี่เต็มไปหมดตัวมาเอียไม่ใช่ไปตัวกูรังอ่ะไม่มีลาโก้สามเยี่ยงอ่ะปู่ไม่ตาลองนี่อะไรไม่มีไม่บ่าวอะไรยังสิมีหน้าเจ้ากันมิงลาเวเชิงจ้าลูกตัวตัวมียำลาบุสบามาเนี่ยไงเลยวินเนี่ยยังสิมีหน้าเจ้ากันทุบพามาแต่ตั้งมันจ้าลีเอตั้งมันมาไม่กังเย่คู่เชิงที่ตัวมียำลาดีเอจ้าวิวอังเกลูเลยไม่ตียาดีบ่าวตัวมีเจ้าเสียดกว่าจูเน่พี่สิเกเรด้วยเจเน่ที่ลูกสาวมามองกล้องลูกสาวเนี่ยได้มา
ပြီးတော့ ဖြေရှင်းရမယ် ကိစ္စပါ အကယ်လို့ လင်မယား ပေါ်မှာ ကျွန်တော် စိတ်မဆိုးပါဘူး ထိုင်မဲ့ မိမိ ပေါ်တော့ ကျွန်တော် အရန် ဒေါသ ဖြစ်တယ် စိတ်ဆိုးတယ် သူ မျက်နှာကြီး နီးရဲလျက် ဆိုးလိုက်တော့ မိမိ မိဘ နှစ်ပါး ခေါင်းငုံ ချသွားလေတော့တယ် ကြောက်လာကြတဲ့ အပရိသတ်တရားလဲ မဖြစ်မြောက်တဲ့ မကျင်းမလိုက်ရတဲ့ မင်္ဂလာပွဲ ခမ်းမ အပြေစင်တွေကို နှမျောတတ်သားစွာ ငေးမောကြည့်ရှုရင် လက်ဖွဲ့ကိုကြီးကိုင်းက ပြန်သွားကြလေ မိတ်ဆွေတွေရဲ့ အကြီးက သူလောသူလော အကြည့်ဝင်နဲ့ သူ့စီကိုတော့ တနာခယုနာ တက်စွာကြည့်ရင် ဖြစ်သိမ်းရခတ်တဲ့ ပုံစံနဲ့ ပြန်သွားကြလေ အဆက်ဒေါသကို ရင်းနှီးမြှုပ်သိမ်းပြီး ဟိုတယ်အခန်းက ဦးကြီးကောင်းနဲ့ အတူ အိမ်ပြန်လာခဲ့ကြတယ် အေးအောင်တော်မှာ သူ့ခန်းထဲဝင်က တကားအလုံးပိတ်ပစ်ပြီး အခန်းနေရန်ကို လက်သေးနဲ့ အရှိန်ပြင်းပြင်း စောင့်ထိုးပြလိုက်တော့တယ် အဲ့ကသူ့လက်တရား သူ့တွေဖြာကျလာတော့တယ် လက်ကနာကျင်မှုက သူ့ရင်ထဲကအဆက်တရားတို့လောက်နာကျင်မှုမကြီးမလား ပွဲပြက်ပြီး ဆယ်ရက်လောက်နေတော့ မိမိတဲ့တွေကို အတေးကျသူ့ကြားရလေတော့တယ် မင်္ဂလာပွဲကျင်းပမယ့်နေ့ရလေ မိမိရဲ့ရီစားက မိမိကိုကတင်ခုတ်ပြေးသွားခြင်းဖြစ်တယ် သူ့စွန့်အပ်သွားခဲ့ရလေပြီ မိမိမှာရီစားရှိမှန်း သူတကယ်မသိပေ တီးခဲ့ရင်တော့ မိမိနဲ့သူ့ကိစ္စကို သူလက်ခံမှာမဟုတ် မိမိကလည်းရီစားရှိလျက်နဲ့ မရှိကြအောင်ဆောင်ပြီး မိမရဲ့သဘောထားကိုလက်ခံခဲ့တာကို တောင်းမှန်ပါရဲ့ကောင် ငါနေ့ကိုရီစားရှိရဲ့အကြောင်း ကွက်ဝက်ထားခဲ့မိရဲ့ သူ အတောက်အစားလောင်းကစားဖက်လို့ စိတ်ဆိုးပြီးတော့ ငါဘက်ကစားဖြတ်ခဲ့ရပါ သူ့ချိုးတွေပြင်မမယ် ပြုတ်ပြင်မမယ် ဆိုပြီးတော့ ငါ့ကိုစိုးအတင်ကားထင်ပြေးခဲ့တယ် နင့်ကိုအရှက်ရပါစေဆိုရဲ့ရွေးချက်တော့ ငါမှမရှိပါဘူး ဖျားပေးပြီးကြမ်းပေးပြီးပါဟာ ဖုန်းထဲကနေငွေမမဲ့အတန်လေးနဲ့ တောင်းမှန်တူရှို့လာတဲ့မိမိရဲ့ပါ သူမဘက်ကတောင်းမှန်မိုင်းဆိုရဲ့ ကပ်ပေါ်စကားတွေထဲမှာ သူ့ရဲ့အရှက်သိက္ခာတွေ ပုံအောင်ရင်နေခဲ့ရတာ မိမိသိဟန်မတူပေ ထားလိုက်ပါ ဖြစ်ပြီးတာတွေလည်း ငါလဲနင့်ကိုချစ်ခဲ့တာမှမဟုတ်တာ လူကြီးတွေစကားနားခံချင်ုံနဲ့ တင့်တော်မဲ့ထင်လို့လက်ခံခဲ့တာပဲ ထားလိုက်တော့ ငါအလုပ်ပင်ပန်းလာလို့ နားချင်ပြီ အေးပါ ကျေးဇူးပါ တကယ်ချင်း မလို့ အဲ့စကားကိုခက်ပြက်ပြက်ပဲဆိုလိုက်ပြီး သူ့ဘက်ကပဲဥအောင်ဖုန်ချပြလိုက်တော့တယ် အခုဆိုသူ့စိတ်ထဲရင်ထဲမှာတော့ ဘာဆိုပါကိစ္စမှ ရင်ထဲမရှိတော့ တမခပ်ပွားပွား အဆက်မပြတ်ချတန်နေတဲ့ အကြိုင် ချွေးဆုနေတဲ့ တနခါပဲကြားနဲ့ မျက်နှာလှလှလေးတစ်ခုကို လက်ခနဲပြေးကာ မြင်အောင်မေးလိုက်တယ် သူမရွာမှာဘယ်အခြေအနေရှိပြီး ဘာလို့လုပ်နေတယ်လဲ ဆိုရဲ့ တိကျင်စိတ်က ရင်ထဲပြင်းပြပြနေပါ တကြံကြဖို့လဲ နှစ်ရက်ဖဲလူတော့တယ် ဝေးချဲလှုပ်ပြီး လမ်းလျှောက်နိုင်နေပြီ ဖြစ်တဲ့ ကြည်ကြည်မိရလေ ရွာပြန်ကတကြံကြဖို့ကြိုတင်ပြင်ဆင်နေလေပြီ ရွာလက်ဆောင်အတွက် ဈေးကြိုတော့ကငချောင်းငချမ်းနဲ့ ငပိတွေဝဲပြီး စုဆောင်းနေလေပြီ ရွာပြန်ရင်လေ စကန်ကောင်းမှုတော်ဖျားက ရှင်မတောင်တနခါတော် စစ်စစ်တွေဝဲပြီး ရွာကမိတ်ဆွေတွေကို လက်ဆောင်ပေးမယ်လို့ ဦးကြီးကောင်းနဲ့ နှစ်ယောက်သားတိုင်မယ်နေရာကိုကြားရတယ် သူကတော့ထုံးစံအတိုင်း အင်းဆောင်အဖြစ်ကျန်ခဲ့ဖို့ အလားလာရှိနေလေ ကျွန်တော်ရွာလိုက်ပြီးတော့ တကြံကြမယ် ကြည်ကြည်မိ ဟဲ့ မင်းမဲရွာဖုံထူနေပူတယ်ဆို မင်းနေလဲမှာမဟုတ်ဘူး အင်းသာနေရခဲ့ပါကွယ် မဟုတ်ဘူး ကျွန်တော်ကြည်ကြည်မိတို့ရွာကို တခါမှမရောက်ဘူးလို့ ရောက်ဖို့တည်းရှိအောင် လိုက်ကြည့်ကြနာပါ မဟုတ်လေ ခါရင်ကစိုက်နေပိတ်ထားရတာပဲလေ ကြည်ကြည်မိရဲ့ အေးပါ လက်ချင်သမားဆိုရင်လေ လိုက်ခဲ့ပြီးတော့ ဟိုကြမ်းမှပြန်ညင်နေတော့မလုပ်နဲ့ ဟုတ်ကဲ့ မပြတ်မအောင် ဒါနဲ့ ကြည်ကြည်မိတို့ရွာက ဘသူ့အိမ်မှာတဲမှာလေ အေးပုံမှာတော့အိမ်မှာလေ ရွာမှာဆွေမျိုးရင်းချားဆိုလို့ သူတို့တိမ်မဲရှိတာ ကျန်တဲ့အမျိုးတွေက တားချင်းဝေးတယ် ဟုတ်ကဲ့ အဲ့လိုနဲ့ ကားရှေ့ကန်း ကားမောင်းတဲ့နေရာမှာ နေရာယူလိုက်ပြီး သူ့အဝိအိတ်ကို ကားနောက်ခံက ဦးကြီးကောင်းနဲ့ ကြည်ကြည်မိတို့နှစ်ယောက်ကြား အသာချထားလိုက်တယ် ကာလီယာတငိမ့်ငိမ့်နဲ့ အေးပုံမှာတော့ရွာကလေးစီ ဦးတီမောင်းနေလာတော့တယ် သူ့ရင်ထဲမှာတော့စီကျက်မညီတဲ့ရခုံတန်တွေက စူပူကခုန်နေကြတာပေါ့ အညာနွေဟာဆိုခဲ့သလိုနေပူတွေဖုံထူပါတယ် မြေသားလမ်းမမပေါ်က ချူတန်တလွင်လွင်ပေးပြီး နှိဖြာအမိုးကုန်းနဲ့ ခီးသွားနွားလေးကလေးတွေရဲ့အင်ဒီယာယာသွားလာနေမှုကရွာရဲ့အလှပကိုဖြည့်ဆည်းပံ့ပိုးပေးနေတယ်
别打那么马鸡也别比我压的小马肉，大家屋里边没几位，谁敢包养你哩？这马车上谁说话嘞？那马鸡那个也都得上来嘞，都厂里啊包养你哩？表姐嘞，别打那么马鸡哦，撇得毛奶拿给别人闹，一不马肉也，那边没人说你是狗肉，实实绵绵要拿给你肉嘞。嘿，没听没，口罩开着，没表那说被讨厌嘞，没不打表嘞，都另眼里啊对阿龙对嘞，没表姐罗没看没表了。你们表姐是干么事路？再盼表表了哦，你呀没不领眼的哦，俺表爸的手臂断得着点呐。得去武大将背部，为得到来俺有拉给的。你那来拍的没？哭出开声？哦嘛，谁可以顶毛来没？将尾巴啥个拿来甩那边没？你们在家出的在家呗？俺出的里部里向都苦妈妈包，俺拉呗。没得了，看不完的，你们把车接来呗。龙子又看着那边回来都讲，找天明爷吧。没，就下来了呢，没有那么的热闹哦。到每天呢，龙腿大铺还一边呢没给我，看看你随便他来呗。问你龙啊，一不嘛，下雨等下我差别来里头嘞。怎么我等着？没给我，怎么是呀？交班辛苦了，对面那边进来嘞。我们呢，俺们穿都要熬，找点车马包。车马来这包，这里也偏标，那那偏没没路边靠没，边没真标咋没？这龙呢，这道路也偏来边起来呢，没路没啥走啦。下偏人家，他就五大人家呗，等会来个下多嘞。嘿，啥么事呢？你也得没了，我也没了，变成啥人？得跑得跑，得钱嘞，得家，得没得没。没跟看过，偏路偏来长嘞，这新路为多买点西洋，别出当地个，没跟也罢。而一开，那时候没干这几个，一不马路一些，红灯滴滴滴别个，谁要哪里绕嘞？从山一带，等你得看，你要哪得得？姐姐没告诉我，一不马地来也别买，刚是跟毛都娘妈说的，对面悄悄的路这样走，一不马。你哪里爷爷你个？每个人撇不过边，给我们塞阿罗呗。营里的别会拿给来着嘞。一些土塞拿的，他们没干仗，他前面过先得断崖嘞。那边刚是干嘛搬拿的？路一带高里吊张来搬的耶。还前面把片拿嘞，先撇边没拿阿嘿。马后包妈妈咪耶，这张等下今日是看表妈家路，先撇家吧。他们没干我们那呢，他前面我先看你耶，他们这样嘞，阿都阿那喊呢。张咪咪又表面皮露出来里头嘞，妈妈咪，你拉拉，用哪个用哩？哎，拉马宝，对阿龙哥有没有这边哈？你弄着，我抄了上班嘞，人家忙阿拉皮嘞没？好妈妈咪，他说人家在伊妈啥也没弄，就吃茶来没？伊话伊伊话嘿，张咪咪又露出来皮样嘞，张咪咪边唱段嘞，张咪咪照片就面上抽筋一开都讲，多体面吧？还体面，刚不完了上边是顾强皮哦，脱毛哟，露段的啦。一不嘛哟，没面嘛啦！我嘴皮哟，苏妈走路蹦里边听呢，没好把我妈咪耶，一直一年听呢，是吧嘞？可别把没，他呢，一直要把拉啦，都还不都来我妈咪。别是因为过长辈耶，没奶没太奶呢，可悄悄看到咱高丽秀，阿姐要不要杀出来的？小家住着毛里，毛高面大嘞，毛高一年问不要哪有嘞，哪有比嘛一毛钞不要他们啥？好姐姐咪，老老实没拿钱的哦，耍嘞小白姐姐的耶。一不毛，阿婆撇特别忙啦。哦，一度毛，看他少喏，找一不毛过来欧没？嘿，一不毛，一不毛耶，阿看你阿出哪个欧嘿？毛刚一到，原来阿娘来家来哦，都阿两弟毛么好不？没得毛看到，没阿来说呗。没给么子啊？看多多些有来呗。没事毕业讲，人哪里有看不来呢？看爸爸哩普遍来的。那个等那卡在内呢，人哪努努力讲，培养毕业哩单大呗，啥拢大哩？看到我的库龙哥，库龙慢慢解释，来把技术没来着，一不忙过里啊，人眼里呢，眼睛不高呢，到那办理的片披露你哩，学生呢，早点有个，还上碰壁场来呗，没得了钱个，过高面当呢都，赶紧时间，学着办来办你没了嘞，一不忙，过得人没在啦，怕得人嘞，第二呢，没得人表个，一不忙没来的，怎么办嘛嘛，没得了呀，过高面当面那悄悄就有眼个，表示是老你哩。一不嘛帮忙啊，顾高面大帮忙时哦，顾表太母没住的呀，真是你耶，没住的连那排骨，爸妈奶奶抬出来不要嘛。明明那个明那么上撇步嘞，不撇断嘞，哎呦，明代表断了，一不嘛，嗯，嘿，没表话哦，现一下的乖就那撇着，一不嘛表你呀嘛啦，那比现在一不嘛爸妈没得啥用，哎呦喂，没得该有啥啦，顾表的是干的呀哟，谁人来表啊啦？俺们爹爹给啥的苦苦，没撇开的啦。一不嘛也才干你外卖利息，都记住要洗两张。一不嘛面哪里，你当也端了呀呗。
ပါမဖြစ်ခဲ့ပါဘူးအဲ့အတွက်အေးပုံအရန်ကန်ကောင်းခဲ့ရလို့ပဲယူဆမိတယ်အစိုးကြအကောင့်တစ်ခုကျုံရလို့အရန်ပြုံမိတယ်ဒါပေမဲ့ကျမစိတ်ကိုကျမမလုံးအဲ့ဒီစိတ်တစားနဲ့အပြစ်မဲ့တဲ့သတင်းရောက်ကြတယောက်ကိုမလဲစားချင်ဘူးမလိမ်ညာချင်ဘူးအဲ့ဒါကြောင့်အေးပုံမှာအင်တာမပြုတော့ဘူးလို့ဆုံးဖြတ်ချက်အခိုင်မှာခြားထားပြီးပါပြီတကယ်လားအေးပုံမှာတကယ်ပါဘဝကိုဟန်ဆောင်မှုကင်းခဲ့န
ဒီနေ့ကျွန်တော်တို့ရဲ့လူရဲ့ကြုံတရားဖြစ်နေခဲ့လို့လေအေဘမစကားကြောင့်သူနာကျင်စွာပြောလိုက်လေပြီးကောက်ဦးလမ်းဖေးကိုအသာချလိုက်ပြီးတော့မှကိုတွေးနေပါပြီအဲ့ဒီမိမကောင်းလေးတွေကိုအော်ဟုတ်လားရံဝန်းတာပါလေခုံယူပါလေကိုကောင်းမြတ်တာရှင်နေရနာလေစကားတော့မဟုတ်ပြီးဝန်းနေနာကျင်ကျင်တို့ဖုံးပြလေဝတရားအရှာဆိုလိုက်တဲ့ဂုံပြစကားပါသူ့တိကျလားအေဘမဟဲ့မတိကျင်ဘူးအင်းမြကြားစို့ကိုကောင်းမြတ
Sio Mauni Gelabi, the Pinji de Pama, Gao Shapian Lide. Palomolo, do you Maula le Cocamiata? Piosia Shiloli. Ho, Tasso Mia Bioba. Gotabotare, Mingli, Yanomi and Minglia, the Tadu Mohobu. Mime Eboma. Oh, Mahota, Mapianina. Eboma, Yanoli Buga, Countessa Calaye, Piapia de Len Yensa Lide. The Keba, go a map you get it, a pick in a Minglibo. Go down you, Jenny, Ebo Maye. Nibazi, Shibazio, Tama Bamamse Kewlo, Bobby Kevile. Down where would the Azio, the Dimadin Shalina Bumlovao. Tillow would the Azua Jija, the Tintima, Simonetti Diane, Shimpapin Dulagaye. Now Nasu Ebizia, Shinkura made Junja Kansaya Mabili. Dior, the Tintima, Shane and Lonaria, the Sontia Machine, my pupils were same you, Boba Lagema. My Pimini letter to Puba, La Dreba. Piosia and Naga Pantivalo, then Bibiazi, go come yata. Evoma, Shinela Pate, Mingli Mohobu. Shinel Loma as a day, Doa, no so go so Mingli diaba. Dawini with the Arima Babi, did die, Nitam Yanomi Dalo, Latame Suyo, Mila Kamala, Evoma. Hey, Lamatabu. Shinde, one tazella, Nazin Tela, we will meare Kansata dine, may wake up to Masu Lide. A chisura, Evoma adre, Makansa gone, say gummy yella. Down the yari, gay on gayari yam hola. Tia do ne do, shindre any tile be made. Naja kaza gayari kaza jaga. Gamambure satan yellow, tamambi, kaza naja nai so machiro. When in naja yara, de lumata jayo milie. Nobi, chipari, minubaris re to zagaole, miyongi ye, miyongi wome. Goa, so de neta you miss when yo, mi palomale iboma. Hey, lamatabu, show me yo. Show yo me yo, goaro, my pipi denine. Me, let her you may, Eboma. The Jambiane, maybe Barrio, go and whim your beer, let her you may. Oh? Ain't I near, made you the Boani jogger, to Mamma Nario, so you Nashai Laduga, go come yata. A matter memo, to Nanio and Gaimiga, and I can I yabby me, Yensa young gamble at the wingai. To Nanita, a lele pupil pica, me more tire dami ye, a chitagabadeo, Jalu jati chetayare. Imagine, let it boaga, to get the today takemelo, but to watching a male. The tema ado bump her, so the yammy man the gay. Did Kuna de Kangayari, Pierre Diale, your trebia came marble. A kuro, matema tave, no low ain't day, need to a coinare, diluda to Georgia, Eboma by Sayari, dear way chicken mordia, pinny be dela. The janta biane, Eboma mibari sigo, setting down your letter you gelo. A kuso, Ebomaga, Mange, Tilazuado, Shumni nine, Tisani lady out, pinny gayabi. Go go go, jenny kaka, beating ye. The poor Dalo, a learn serita, Nimoya Melo Tingayare, Dumapoalia, a cozoino, Maya Guita, a Bioti Pioniare, Chicken Gong Lonare, Minglitia Pie, Dishini Lie. Go Tilla Eboma. Matilla Tiaro Marbelli. Ha, Elujirom Pinelligua. Me in a shida dina, Piba, Pioba. Me out in Danie, a cantier, super tango, shizi bomaro, a dochendre time ye, Manga, Mesica Salare. A cave, Manga Mimina Tapie. Ewa, a coaching so ino, Mauna, Bama Batamushimam, hobuli. Mimi, garden be canaluda, Mauna Ebo, a coolo chini yaram hola. Oh, mea elo tenala. Goniaga went to beo, Missana bezili. Ludishin ya sisabio, Pesa with it, the road mediago. Ubi a carbubi, pibianga. Goa, a yanta we made your daddy am hobuli. Now be Ebo neck is ali, the ene magiramam hoda. Dime, Mimi let up with Yamla get our way. Go Jesu yantinimia. To ne better be your go back out of winty gaily.
နောက်ပြီးမင်းပေါ်တာဝန်မကင်းသလိုဖြစ်ခဲ့ရတဲ့လောက်ရက်ကိုလည်းကိုစိတ်မချမ်းသာခဲ့ရအောင်အခုတော့ကိုအယံပျော်သွားပြီသူအေးပုံမှာကိုလေးကိုတင်ကြုံပွေဖက်ပြစ်လိုက်တော့အေးပုံမှာသူ့ရင်ခွင်ကလေးကနေစို့တင်ရုံထွက်ပြစ်လိုက်ပြီနေအောင်အေးပုံမှာမေးစရာရှိသေးတယ်တကယ်စေရင်နဲ့ဖြေးပေးပါမေးလေအကယ်၍မောင်နဲ့အေးပုံဘာအမှားတစ်ခုမှမကျူးလွန်ခဲ့ဘူးဆိုရင်မောင်ကအခုလိုအေးပုံမှာကိုတောင်ရက်လက်ထက်ယူခဲ့မှာမဟုတ်ဘူးမလားအမှားတစ်ခုကြောင့်သာဘယ်လာအဲ့ကိစ္စမရှိခဲ့လေကိုမချစ်တဲ့ခံစားချက်မရှိရဲ့မိမတယောက်ကိုကို့ဘွားတဲ့အလွယ်ဆွဲသွင်းပြစ်မှာမဟုတ်ဘူးအေးပုံမှာမိမိကိုလက်ထပ်ဖို့လက်ခံခဲ့ရကအဲ့ချိန်တုန်းကကိုနှလုံးသားကိုစုမှုမဲ့တစုံတရာမပေါ်ပေါက်သေးဘူးလေအခုတော့မင်းကြောင့်ကိုရခုံတက်နေပြီဆိတ်လုံရှာပူပန်တက်နေပြီမင်းကြောင့်ကိုပျော်ရှင်တက်နေပြီဒါကဘာလို့လဲဆိုတော့မင်းကိုအရန်ချစ်မိသွားလို့ပေါ့အေးပုံမရဲ့မင်းလည်းကို့အရန်ချစ်နေရဲဆိုတာကိုနှလုံးသားကတက်ခံစားမိပါတယ်ဘာလို့လဲဆိုတော့မင်းအကြည့်တရာကို့ကိုချစ်နေတဲ့အကြောင်းဖော်ပြနေလို့လေသူ့ရင်ဘက်ကိုတွန်းကန်ထားတဲ့အေးပုံမလက်နှစ်ဖက်ကိုတွန်းဖယ်လိုက်ပြီးသူမကိုလေးကိုတင်ကြုံပွေဖက်ကမျက်နှာလေးအနှံ့မိုးတွေကိုပျက်ပြန်ပြစ်လိုက်တော့တယ်။"အိုးမချစ်ပါဘူး။အေးပုံမရဲ့မူသားအပြစ်ပါတဲ့တိုးလျလုံးနဲ့ရှော်ဝဲအတန်တရာလက်ခုလက်မှာပြတ်တောက်ကျန်နေကလေးကဖြိုဝင်းမွန်နေရဲ့မျက်နှာလေးအထက်စင်စက်မပြတ်နှမ်းရှာရင်းသူ့နှလုံးသားနဲ့ထပ်တူကြတဲ့အချက်တစ်ခုကိုရှာဖွေတွေ့ရှိခဲ့လေပြီ။အဲ့မိန်ကလေးသူ့နာရှိနေုံနဲ့သူ့ဘဝကအရာရာပြည့်ပြည့်စုံသလိုခံစားရတယ်။နှွေထွေးရင်ခုန်မှုတွေပေးဆွမ်းလွန်လာတယ်။ပျော်ရွှင်ခြင်း၊ကျေနွခြင်းတွေဟာအတိုင်းစားမဲ့ရင်နဲ့ပြည့်စုံလွန်နေတယ်။တကြံအခါလုံးနှုတ်ဆက်မှုပွဲလေးတွေကအခန်းပြင်မှာတဖွဲဖွဲတဲတဲရွာချမဆဲဖြစ်နေလေ။ပရဲမောက်ကိုကြော်ချတိုးဝင်လာတဲ့အေးတက်လွန်ကဲနေရဲ့လေပြေးအေးဆက်ဆက်တရားလဲနှစ်ကိုကြာတိုးတာဖို့တိတ်မလွယ်လှ။နှူထွေအေးဆက်နေရဲ့ချစ်စနီးလေးကိုပူကတ်စွာထွေးဖက်ထားရင်အချစ်တချင်းတွေဖွဲ့ဆိုဖို့ကြိုးစားနေမိတော့တယ်။ကားကောင်းကင်မှာရှိတဲ့ဘလူးတူလေးတရားနေဝေဝဲလာတဲ့တကြံတချင်းတန်လေးကနှလုံးအိမ်ထဲကိုတာယာနာပြောစွာစီဝင်လို့နေလေ။မြမတို့ရဲ့နှစ်တက်ကိုတကြံအခါသမျှဟာတနေ့တခါကြော်ဖြက်မြဲကြော်ဖြက်လျက်ရှိရဲ့။သုံးနှစ်ဆိုရဲ့အိမ်တော်တန်းကာလာမှာအေးပုံမကမောင်ရဲ့အချစ်ခံလူစားလေးရှုမငင်းနိုင်လာတဲ့ချစ်စနီးလေးတယောက်အဖြစ်ဖြစ်တည်နေခဲ့တယ်။တစ်ချိန်မှာကိုကောင်းမြတ်သားဆိုတဲ့လူချောကြီးရဲ့အိမ်သူတတားတယောက်မုတ်ချဖြစ်ရမယ်ဆိုတာကြိုတင်သိခဲ့ရင်အတွေ့လေးနဲ့တည်းအေးပုံမပျော်နေခဲ့မှာပေါ့မောင်ရဲ့။ဝေးရပြီဆိုတဲ့အတွေ့အကြုံနဲ့တိတ်တဆိတ်ကြားခဲ့ရတဲ့မျက်ရည်တွေကိုနှမျောလွန်လိုက်တာ။အေးပုံမတတောင်ကျူးဆိုင်အောင်လေကွာစက်ကလေးစောင့်နေပြီ။အေးဟုတ်တာပဲ။သူမပေါမောကတာလီယာအတွေ့ရင်ကြောမျောနေမိရဲ့သူမကြောင့်ခေါင်းလေးစောင့်နေရကိုမောင်ကသတိပေးလာတယ်။တနေ့တခါတကြံကြလာလေတိုင်းမောင်ကအေးပုံမကိုရွာကိုလိုက်ပို့ပေးလေရဲ့ရွာမှာပဲလင်မယားနှစ်ယောက်တကြံကြကလူကြီးသူမတွေကိုငွေသားမုံမုံတချို့နဲ့ရေကတော့ကြတယ်အခါပြီးပြီဆိုကမှမြွပြန်လာကြတယ်အခုကတကြံအကြုံနေမတိုင်မီတရက်လုံးမှာရွာကိုကားလေးနဲ့မောင်နဲ့အတူခေးနေကြခြင်းဖြစ်လေရဲ့တားလေးကိုနေသားတကြဖြစ်အောင်ပြုပြင်ပေးပြရနဲ့ခက်ပြင်းပြင်းဖြစ်တာနဲ့ကမောက်နေရဲ့မောင်ကိုရေဖို့ပြင်လိုက်တယ်မောင်ရွာကြရင်အိနီယာအိမ်ပြင်မထွက်ရအောင်နော်ကမောက်လေးကြီးရေလာပိုက်ရင်လေပြုံးဖြည်းဖြည်းနဲ့ရေပတ်ခံနေရင်တော့အေးပုံမအရန်စိတ်တူရဲတိလားဟောဗျာတကြံမှုရေပတ်တာလေအလိုက်တိုက်တော့ရေပတ်ခံရမှာပေါ့သူတို့ရေပတ်တာကိုမျက်နှာထားကြီးနဲ့နေရမှာလားမပြုံးကျင်ပြုံးကျင်တော့ပြုံးရမှာပေါ့မရဘူးအလိုက်တိုက်လည်းပြုံးမပြနဲ့ဟန်ဆောင်ပြီးတော့လည်းဖို့ရေမပြနဲ့အိန္ဒိယအိမ်ပြေလည်းမထွက်နဲ့ဒါဆိုလူကြီးရဲ့ရေကတော့ရောမင်းတယောက်တည်းတောင်းကြတော့မှာလားဟုတ်မောင်ကတတောက်ထိန်းနေအေးပုံမသာပဲလူကြီးရဲ့ရေကတော့မယ်ဒါပဲသဘောဗျာတကယ်ပဲဥတိုဆရာမရှိကြံဖန်တိုးနေရဲ့ထိုင်မဲ့အဲ့လိုမျိုးတို့တာလေးရလေတမျိုးချစ်စရာကောင်းလို့နေပြန်တယ်။သူကားလေးကိုခေးတထောင်နားတဲ့အနေနဲ့လူရှင်ရလမ်းဘေးတနေရာမှာခြာရက်ပြက်လိုက်တယ်။ပြီးရနဲ့တွတ်တွမွေလှလုံးနေရဲ့ချစ်စနီးမျက်နှာလေးကိုလူအစ်ချောင်းကပွေဖက်နှမ်းရှုပ်ပြက်လိုက်တော့တယ်။အရင်ချိန်တွေကပေးဆော့ဆော့မင်းကလေးအေးပုံမကအခုတော့ပါတီဝမ်းဆက်အစင်လေးကိုတနေ့တမျိုးမရိုးအောင်ဝတ်ဆင်ရင်ရိုးရိုးရင်လေးနဲ့အရင်ချစ်ဖို့ကောင်းနေတဲ့မင်းမလှလေးတို့ဖြစ်လို့နေလေ။ခြေပြားကအစဥကောင်အစုံမြမမင်းကလေးတိုင်းအားကြသဘောကြရတဲ့အနည်းအထိုင်တိမ်မွေရင်ကျေလွန်တဲ့ပုံစံတွေကအေးပမာစီမှာသာစုပြုံတွင်ရှိရတယ်။ပေါမော်ဒူပေါ်မွေးစားတဲ့ပဲချင်းမျက်စိဖုံနဲ့အထည်ဝစ်စင်ထားတဲ့အေးပမာပုံစံတွေကလူငယ်မင်းကလေးတွေအတူယူမမာစီပဲအတူခိုးထိုက်တဲ့ဝစ်စားပြည့်စင်မှုမျိုး။တော်မောင်အရန်ခဲ့ရပဲ။ကဲကဲပဲကောင်းမောင်ရတာအရန်ပင်မနဲ့လေအမောပြေဖြေးစေးလေးပေါ့။မောင်ရင်ခွေနဲ့တိုးဝဲဝင်ပြလိုက်ပြီးမောင်ရင်ဘက်ကြီးကိုပါလက်နဲ့ဆွဲဆေးလိုက်တော့မောင်ကတဟာအော်ရေကသူမမျက်နှာလေးကိုမညာမတာနှမ်းရှိုက်ပြလိုက်တော့တယ်။တကြံအကြုံမိုးလေးကကားပတင်းကနေတဆင့်အေးငင်းငင်းကလေးနဲ့သူနဲ့အေးပုံမစီကိုညင်သားစွာရိုက်ခတ်ထီတိုးလာလေရဲ့ခဏအနာယူပြရနဲ့ခေးဆက်ရပေးဦးမယ်လလော့စေချုံမေလွန်လာတဲ့ချစ်စနီးရဲ့အထီးတွေးနုနုလေးကသူ့နှလုံးအိမ်ကိုတင်ကြုံဆွဲဆောင်နေတော့မယ်လေပ
ပရိသတ်တွေအခုနားဆင်ကြရတဲ့ဇာတ်လမ်းကတော့စိုင်းဆရာမမေချိုခိုင်ခိုင်အောင်ရေးသားထားတဲ့ခန့်ရွေဦးတကူရောက်ပြီးလေးဆိုရဲဇာတ်လမ်းလေးပဲဖြစ်ပါတယ်။နောက်နေ့ဒီမှာလေကျွန်မချန်နေရနေဇာတ်လမ်းကောင်းများစွာကိုတက်ဆက်ပေးသားမှာဖြစ်လို့ဆောင်မြော်နားဆင်နိုင်ပါရဲ့ရှင်။ကျေးဇူးတင်ပါတယ်။